ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမိုးကုတ်မြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘော်တွင်25ရက်17လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကံစေတနာကမ္မဝါဒီသတ္တရဒိဋ္ဌိပေပုံတရားတော်တရားနာလွဲမှာစိုးရတယ်တရားဟောလွဲမှာစိုးရတယ်ဆိုတဲ့အဓိပ္ပာယ်နှစ်ခုပါပဲမှန်ပါတရားနာလွဲမှာလဲစိုးရင်ရတယ်တရားဟောလွဲမှာလဲစိုးရင်ရတော့ပြီဒါဖြင့်တရားနာလွဲမှာလဲစိုးရင်ရတရားဟောလွဲမှာလဲစိုးရင်ရစိုးရင်ရဘယ်နှစ်ချက်ပါနှစ်ချက်ပါနှစ်ချက်ရှိပြိတ္တကနေတော့ဩတရားနာလွဲဆိုရင်ရတယ်ဆိုတရားနာတို့ကုသိုလ်ရတယ်လို့အောက်မေ့ဆိုရင်ရတယ်လို့သုံးတာတရားဟောတဲ့ပုဂ္ဂိုလ်ရဲ့ဟောတဲ့ပုဂ္ဂိုလ်ကကုသိုလ်ရတယ်လို့ဆိုပြန်တော့သူလွဲနေပြန်လဲရှိရင်လည်းအဲသူပဲကြောင်းမှာပဲဆိုတော့အခုဆိုရင်ရတာဘယ်နှချက်ပါလဲနှချက်ပါတရားနာလို့မှလည်းဆိုရင်ရတရားဟောလို့မှလည်းဆိုရင်ရစွေရတယ်ဆိုတာဘုရားကဟောခဲ့တာဘုန်းကြီးကတရားဓမ္မတွေနားလည်မှုရှိအောင်လို့သာခြေပိုင်းမှာကုချပြီးပြနေတယ်လို့မှတ်ရမှာနော်မှန်ပါပါဒွေမေဘိက္ခွေတထာဂတံအဘစိတ်ခံတိဘိက္ခွေယံတို့မေငါဘုရားဒွေနှစ်ပါးသောတရားတို့ဖြင့်တထာဂတံငါဘုရားကိုအဘစိတ်ခံတိသူတို့ဆွဆွဲကြကုန်၏ငါဆွဆွဲနိုင်တာနှစ်ခုရှိတယ်ကွာဖះပြတ်မှန်းနေတယ်မှန်ပါဘုရားဟောတာဒီကားလို့ဆိုလို့ရှိရင်ဖြင့်ဘုရားကိုဆွဆွဲလိုက်တာကိုနှစ်ခုရှိတယ်မှန်ပါဘုရားဓမ္မတော့ဘယ်လောက်ရေးကြည့်တယ်ဆိုတော့တရားနာလွယ်လို့ရှိရင်လည်းဘုရားကိုဆွဆွဲတယ်မှန်ပါဘုရားတရားလွယ်လို့ရှိရင်လည်းဘုရားဆွဆွဲပါဘုရားဆွဆွဲတယ်ဆိုတော့ဘုရားကဒွေမေဘိက္ခေတထာတံအဘစိတ်ခံတိကတမေတွေငါဘုရားသခင်ကိုရမေကြီးကိုမင်းတို့ဆွဆွဲနိုင်တာငါကိုမလေးစားပဲနဲ့ဖြစ်နိုင်တာမင်းတို့မှာနှစ်ခုရှိတယ်တဘောကြကြပါတရားနာလွယ်လို့ဆွဆွဲမှုလည်းရှိပါတရားလွယ်လို့လည်းဆွဆွဲမှုရှိပါရှိနိုင်တယ်ဆိုတဲ့ဥစ္စာကိုဘုရားကဒုက္ခနိဗ္ဗာန်အင်္ဂုတ္တုမှာသေသေးချာချာဟောသည်အာမေနရရခဲ့တယ်လို့သာမှတ်ပေတော့မှန်ပါဘူး။ဩတော်တော်ရေးကြည့်ပါလားတရားနာလွဲရင်လည်းအခက်ကြီးပါလားမှန်ပါဘူး။မဆိုရဘူးလားဆိုရပါဘူး။တရားဟောလွဲလို့ရှိရင်လည်းအခက်ကြီးပါလားဆိုတဲ့ဥစ္စာဒါလန့်ဖြန့်ပြီးဟောတဲ့တရားလို့ဘုရားတို့မောင်နှင်းတို့ကိုမြင့်တို့ကမေးကြတယ်မှန်ပါဘူး။ဘုရားတည့်ရဲ့ဟောလို့ပြောရခြင်းဖြစ်တယ်ဆိုတဲ့ဒကာဓမ္မတွေသေချာစဉ်းစားနေတာမှန်ပါဘူး။ငါဘုရားကွာတဲ့ငါဘုရားကိုဆွဆွဲနိုင်ကြသည်ဒွေမေဘိက္ခွေတထာဂတံအဘစိတ်ခံသည်ဘိက္ခွေယံတို့မေငါဘုရားဒွေနှစ်ပါးသောတရားတို့ကိုနားမလည်ခဲ့သည်ဖြစ်သောတထာဂတံငါဘုရားကိုအဘစိတ်ခံသည်သူဆွဆွဲကြတယ်ဘုရားတော်ပြောတာပဲဒီနေရာတစ်မျိုးခုနေရာတစ်မျိုးပြောတယ်ဒီလိုလဲဆွဆွဲတတ်ကွာကဲဘယ်လောက်ကြောက်ရှာကောင်းဘုရားပြင်မာတတ်တယ်ဆိုတဲ့အိဗေဘဲတရားဓမ္မတို့အဲဒါဖြင့်ဘာတော်လို့မဲတဲ့အခါကျတော့ကတမေရေနေရတံတုတ်တန်တံနိတ္တကတုတ်တန်တံတိသာနာတိငါကဆောင်းပြီးတကလားဟောထားတဲ့စကားကိုသူကတည့်ရဲ့ဟောတဲ့ယူလိုက်ရင်လည်းငါဖျက်ဆွဆွဲတာပဲဆောင်းပြီးဟောထားတဲ့တရားကိုတည့်ရဲ့ယူလိုက်ရင်လည်းဖျက်ဆွဆွဲတာပဲငါဖျက်ဆောင်းဟောတာကိုငါရှင်းပြမယ်ဖာနာသာဒီတရားဓမ္မတွေကြားပြီးတဲ့ဝတ္ထုပဲထုတ်ပါဖာနာသာဒီကလည်းဆိုလို့ရှိရင်ဖြင့်တဲ့မြတ်စွာဘုရားရှင်ကိုရမေကြီးတရားကိုသူသည်နွားကြောင့်သားကလည်းကြောကုပုံမှာတပြားလေးဒုက္ခလေးထောက်ပြီးကာလဟောလိုက်လို့ရှိရင်တရားဘုရားပြည့်ချည်ရဲ့မောပါဘူးငါတရားပဲနာပါတော့မယ်ငါသိရင်သိပါချို့ဆိုပြီးကလည်းဖာနာသာကဖာကတရားနာနောက်တရားနဲ့ပဲဒီတန်ကျက်နဲ့ပဲအသက်ထွက်ဝิญဉ်ထုတ်သွားတယ်အဲ့ဒါနတ်ပြေသွားဖြစ်တယ်ဖာနာသာ
ဆိုတော့ဩဖားရံငါသားသွားဖြစ်တာပဲလို့မဆိုနိုင်ဘူးဆိုနိုင်ပါဖားရံငါသားသွားဖြစ်တယ်လို့ဆိုလို့ရှိရင်တရားဓမ္မရူတာဖားရံငါသားမဖြစ်နိုင်တာမှန်ပဲမှန်ပါဖားရတော့ဖြင့်ငါသားမဖြစ်နိုင်ပါဘူးဖားနိုင်ရုပ်ကဒီရင်ချုပ်မှန်ပါတပတ်ကြရနတ်နိုင်ယုတ်ကတခြားမှန်ပါဘာနိုင်ယုတ်ကဒီရင်ချုပ်ပါဒီရင်ချုပ်တယ်တို့ရစမလိုက်ပါဘူးမှန်ပါမလိုက်တော့ဘာနာဖားကငါသာတော့ဖြစ်တယ်လို့ခင်ဗျားတွေယူလိုက်တော့ကိုဗျာဒီဖားတွေပြန်လဲနတ်သာတော့ဖြစ်တယ်ဆိုတော့ဆက်ခင်ဗျားတို့တည့်ရဲ့ယူလိုက်လို့ရှိရင်ဒါဟာတဲ့သတ္တရာတွေဒီပဲသွားတော့ကြောင့်ဘုရားကဒီလိုဟောတာပဲဖားကကနတ်သားဖြစ်တော့ပါတယ်လို့ဟောထားတာပဲစွတ်တို့ဖြင့်ဒီတိုင်းပဲတရားနာရတဲ့ရှင်နတ်သားဖြစ်တာပဲဆိုဖြင့်စွတ်တို့လည်းဖြစ်ရပါပဲဒီလိုကမယူပေဘူးယူပါဘူးယူခဲ့သေးသေးတော့တရားဓမ္မတော့စွတ်တို့ပဲသွားမလို့နတ်ဖြစ်ရင်မှတော့ပိုးမရှိဘူးမှန်ပါစွတ်တို့ပဲနတ်ဖြစ်မှာသူများနတ်ဖြစ်တာမဟုတ်ဘူးဒီလိုမယူလိုက်ဘူးယူလိုက်တဲ့အခါကျတော့ဒကာရမတွေကညာနဲ့စဉ်းစားတော့ဩဖားယုံနာကတခြားနတ်ယုံနာကတခြားပါတခြားနဲ့အဲ့ဒီတခြားစီကိုဘယ်နဲ့ဖားကနာသတ်သွားဖြစ်တယ်ဆိုတဲ့အိပယ်ယူလိုက်လို့ရှိရင်ဖြင့်ကိုဘပေါင်းနိုင်လို့ကိုမြင့်လို့သတ္တရဒိဋ္ဌိပဲမသွားလားဘာဒီလိုဆိုတော့ခင်ဗျားတို့ကညင်မှာဟာဖားကရနာသံဖြစ်ပါဘူးကွာခင်ဗျားတို့ကသိပြီးတဲ့ပုဂ္ဂိုလ်ကမပြောနိုင်ဘူးလေပြောနိုင်ပါအဖြစ်တယ်ဒီသုတ္တမှာဒီလိုပဲလာတယ်သဘောကျဒီလိုပဲလာတယ်စာမကုဒီတိုင်းဟောစာတော့ဟုတ်တာပေါ့ဘုရားကဆောင်းဟောထားတာကိုကမှန်ပါတယ်တဲ့ရဟောတာလားဆောင်းပြီးတကယ်လားဟောတာဘာကွနတ်သားဖြစ်တယ်လို့ယူလိုက်လို့ရှိရင်ဒကာဓမ္မတွေကဘယ်လိုဆုံးဖြတ်ချက်ချအသာသနာဖြစ်နေအဲ့ဒါဆောင်းဟောထားတဲ့နေရတာသုတ္တကိုနိတ္တတနိတ္တတသုတ္တံဖြစ်နေယူလိုက်တဲ့တွေ့တဲ့ငါဖះဆွဆွဲတာပဲဝဖားကွာနတ်သားဖြစ်တယ်လို့ယူလိုက်လို့ရှင်မြေငါဖះဆွဆွဲတာပဲသဘောကျကဲဒါတရားနာမှားတာနဲ့ဘယ်နဲ့ဖြစ်ကြသတ္တရဖြစ်ဖြစ်ဒိဋ္ဌိဖြစ်သွားဘုရားကဒီလိုဟောတယ်လို့ကိုယူလိုက်တာပဲဘုရားကတော့ဒီယုံနာဒီမှာချုပ်ဒီလိုတည့်ရိုက်သူဝိုက်ပြီးဒီကာလနိတ္တနေရတာနဲ့ဆောင်းပြီးဖားကနတ်သားဖြစ်သွားတယ်ဟေးလို့ဟောတော့ဟောတာပဲမဟုတ်ရပဲဟုတ်ပါဘူးဟောကဝါညာတယ်ဒီကယူလိုက်တယ်ဖာကူဝတာသားဖြစ်တယ်မှန်ပါပါတခါလေယူလိုက်တဲ့ခါကျတော့တကယ်ဓမ္မတွေပါရိတိဖြစ်သွားတယ်သတ္တရာဖြစ်သွားဖာသေးသွားတယ်သေးသွားပေမဲ့သူ့ဝိညာဉ်လေးကနတ်ဖြစ်သွားဖြစ်တယ်ဒီလိုယူလိုက်ရဲ့သတ္တရာလေးကြီးဖြစ်တာပါမဖြစ်ပေဘူးလားဖြစ်ပါဘူးသူ့စေတနာလေးကသူ့ကံလေးကတခါလေဟူမှာသွားပြီးနတ်ယူကြီးဖြန်ဆင်းလိုက်တယ်နတ်ယူကြီးဖြစ်အောင်လုပ်ပြန်တယ်လို့ဒီစေတနာလေးကလုပ်ပြန်တယ်ဆိုလို့ရှိရင်လေစေနာလေးကမပြောင်းမပြစ်ဖ ೇನೆ ဖြစ်ပြန်တော့သတ္တရဒိဋ္ဌိပဲပဲပြေးတယ်မှန်ပါသဘောကျလားကျပါပါဒါဖြင့်တကယ်ဓမ္မတို့ဘယ်နဲ့ကြောင့်ဒီဒိဋ္ဌိပဲပြေးဝင်သွားပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်ဆောင်းသီးတကလာဟောထားတာတည့်ရဲ့ယူလိုက်တဲ့တွေ့တဲ့တရားနာမှလို့ဒိဋ္ဌိဖြစ်မှန်ပါသဘောကျကျပါပါဘယ်လိုကြောင့်ဒိဋ္ဌိဖြစ်ပါတရားနာမှလို့ဒိဋ္ဌိဖြစ်ပါနို့ဒီလိုဖြစ်နေတဲ့လူမရှိဘူးလားလို့မေးကြည့်တာပေါ့ကိုဖားကိုကနတ်သားဖြစ်သွားတာအေးမင်းတို့ကြိုးစားနာကြဖားတော်နတ်သားဖြစ်သေးတယ်ကွဖားကကိုဖြစ်သွားတာကွငါသေးချာပြောမကွဆိုလို့ရှိရင်တော့သေချာကက်သွားတာမှန်ပါဗာရိတိဖြစ်သွားသတ္တရာတိဖြစ်သွားဒါဘာဖြစ်ဘာတဲ့လေကြောင့်ဒီပုဂ္ဂိုလ်ကသူ့လိုလိုမွေးကြရပါတဲ့သတ္တရာတိစီလားတရားနာမှာဖြစ်လာတာလားတရားနာမှာဖြစ်လာဒါဖြင့်ဒါတရားနာမှာဖြစ်လာတဲ့သတ္တရာတွေကြီးကဘုရားကဆောင်းဟောတာကိုသူကတည့်ရဲ့ယူလိုက်တဲ့အတွက်သူ့မှာဘုရားနဲ့ဆွဆွဲတာပဲကွာ။အမှန်။ဒွေမေဘိက္ခေတတ္တတံအဘယစိတ်အဘယစိတ်ခန္တိဘိက္ခေယံတို့မင်္ဂဗျာဒွေနှစ်ပါးသောတရားတွေကိုနားမလည်ခြင်းကြောင့်အဘယစိတ်ခန္တိတတ္တတံငါဘုရားကိုအဘယစိတ်ခန္တိသူတို့ဘုရားကဒီလိုဟောတာပဲလို့ဘုရားဆွဆွဲချလိုက်တာပဲ။အမှန်ပါ။အပေကြကုန်တာပေါ့။အမှန်ပါ။မကြပဲဘူးလေ။မကြပါဘူး။ဘောပါကြရလားဒါကဘယ်နဲ့ကြောင့်ဒီသတ္တရဒိဋ္ဌိပဲပြေးသွားပါလိမ့်မလဲလို့မေးဖို့မလိုဘူးလားအဲဘယ်ဒိဋ္ဌိဝင်သွားသတ္တရဒိဋ္ဌိဘယ်နဲ့ကြောင့်သူသတ္တရဒိဋ္ဌိဖြစ်လာပါလိမ့်တရားနာတရားနာပါပါပါဘောကြရတရားကဆောင်းဟောတဲ့သုတ်တန်ဒေသနာကို
တိတ်လိုက်ယူပလိုက်တာဖားကိုကနတ်သားဖြစ်တယ်မဖြစ်မရှိရဘူးမင်းတရားကလည်းဖြစ်ရမယ်နတ်သားတကယ်တကယ်ဓမ္မတို့စေနာလေးကလိုက်တဲ့သဘောလဲမှားသေးတာပဲဖားကနတ်သားဖြစ်တယ်ဆိုတဲ့ဥစ္စာလဲတကယ်လဲခန္ဓာချင်းဆက်ပြီးဒီကလာနေတာပဲအဲ့ဒီကဲခန္ဓာချင်းဆက်နေပြန်တဲ့သတ္တရာတွေရှိမှန်ပါစေနာချင်းစေနာချင်းဆက်နေပြန်ရောစေနာမချုပ်ဘဲနဲ့ဆက်နေဒီစေနာဘယ်သွားမလဲကွာဒီစေနာသူတရားနာတဲ့စေနာဘယ်သွားမလဲကွာဘယ်မသွားဘူးဒီညာရှိနေတယ်ဆိုတဲ့သတ္တရာဒိဋ္ဌိကလည်းလာသေးတယ်မှန်ပါမှန်မလာဘူးလားမှန်ပါအဲ့ဒါဒါဘယ်နဲ့ကြောင့်ဒီဒိဋ္ဌိကြီးကြီးကျယ်ကျယ်ဖြစ်ရပါလိမ့်မလဲလို့မေးလို့ရှိရင်ဘယ်နဲ့ဆိုပါတရားနာမှာတရားနာမှာလို့သတ္တရာဒိဋ္ဌိပဲသွားရမှန်ပါဒီလိုမှားကြတာတွေလေဒီလိုဝေဖန်ပေးမဲ့ပုဂ္ဂိုလ်တူကိုပုဂ္ဂိုလ်မြတ်ကိုမတွေ့ခဲ့တော့လေဒီလိုယူနေတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်ဆိုတာကိုဘာလို့မှမမင်းနဲ့တေချာရှိမှန်ပါမရှိပဲဘူးလားရှိပါဘာကိုယ်ကနာတာဖြစ်တာပဲမှန်ပါသဘောကျလားကျပါအဲ့ဒီလိုဆိုလို့ရှိရင်ဖြင့်စေနာကပဲတစ်ခါတော့နောက်ကလိုက်ပြီးဒီကလည်းလှုပ်ပေးနေတဲ့အဓိပ္ပာယ်မျိုးမကြဘူးလားကျပါစေနာမချုပ်မပြောက်ခဲနဲ့ကိုကဒီလိုလိုက်လုံနေတယ်ဆိုရင်တော့ဗာဒိဋ္ဌိဖြစ်မှာသတ္တရာဒိဋ္ဌိဒါဘယ်တော့ကြောင့်ဖြစ်ပါလိမ့်မလဲလို့တရားဓမ္မတွေကဲခတ်ကြည့်ရအောင်တရားဓမ္မရှင်းမလားရှင်းပါဒါကြောင့်တရားဟောမှားလို့လေတရားဓမ္မတို့ဘုရားကအဲတိုက်ရိုက်ဟောထားတာကိုသူကဆောင်ပြီးဒီကရချက်ထွန်ပြီးအချက်မှားသောကြောင့်လေတရားဓမ္မတို့ဘာဖြစ်ရလဲဒိဋ္ဌိပြရပြန်တာပဲဘုရားဆွဆွေးရမရောက်ဘူးလားရပါပါအဲ့ဒါကြောင့်တရားဟောတဲ့ပုဂ္ဂိုလ်လေဒိဋ္ဌိလွတ်အောင်ဟောနိုင်မှာဒိဋ္ဌိမလွတ်အောင်မဟောနိုင်လို့ရှိဒကာဓမ္မတို့တရားဟောရင်းနဲ့ပဲဒုက္ခရောက်ပါမှန်ပါသဘောကျကြလွယ်တဲ့အလုပ်လို့ခင်ဗျားတို့ဆိုကြလွယ်ပါပါတရားဟောတာဒိဋ္ဌိလွတ်အောင်မဟောနိုင်ခဲ့တော့အဘိဓမ္မာလည်းမနိုင်လို့ဒိဋ္ဌိလည်းအောင်မတော့မဟောနိုင်ခဲ့တော့ကိုကဘယ်ဘက်သွားမယ်ချင်းသတ္တရာသွားရင်မသတ္တရာကြီးပဲမသွားပါနဲ့ဆိုရရပါမရပါဘူးရှင်းမလားရှင်းပါအဲ့တော့ဘုရားရှင်ကိုရမေကြီးကတရားဓမ္မတို့တိုက်ရိုက်ဟောထားတာကိုကိုကအချက်လွန်တာနဲ့ပဲတခါတည်းတရားဓမ္မတို့ခန္ဓာစားအချက်ပြီးတခါတာနေတဲ့မမမဆက်ပဲဘူးဆက်ပါပါသူကဲဆိုဆက်တဲ့ခါကျတော့တရားဟောသတ္တရာဒိဋ္ဌိကြောင့်ဟောတဲ့ပုဂ္ဂိုလ်မှာဒိဋ္ဌိမခွာတိုင်းတဲ့အတွက်ဘုပုဂ္ဂိုလ်လည်းမဖို့မဆိုင်သူလည်းဒိဋ္ဌိမဖြုတ်တတ်တဲ့အတွက်တဲ့မြတ်စွာဘုရားဆွဆွဲရရောက်ပြီးသူပဲကြတာမမသဘောကျလားကျပါဒါဖြင့်ဒီနှစ်ခါနှလုံးဟာမနေ့ကချေမနေ့ကတဲ့ပုံမူပိဋကလာဒိယနာမှားလို့လေအပေရမမမတပည့်ရဘုရားကိုဆွဆွဲနိုင်တယ်မက်ဖို့မှတမ်းနေတယ်တပည့်ကြရတရားဟောမှလို့လေမက်ဖို့မှတမ်းနေတယ်ဘုရားကိုဆွဆွဲတယ်မမဒီလိုမဖြစ်နိုင်ဘူးဖြစ်နိုင်ပါဘူးအပ္ပန္တံကြောက်เสียကောင်းတယ်ဆိုရဲဆရာတရားဓမ္မတို့သာဝကလေးကြက်ဟောနေတယ်တော့ဖြစ်ဘူးဆိုတာသေချာမှတ်ပါမမဖြစ်ပါမလားမဖြစ်တော့ဒိဋ္ဌိမခွာတာဆိုတော့တက္ကရာကလည်းပါခြင်းပါတော့မယ်အင်းသတ္တရာရောပါခြင်းပါသောဥစ္စေရာရောပါခြင်းပါသောနိဗ္ဗာန်မဟုတ်တဲ့ရင်ဥစ္စေရာပဲတခါတည်းသွားတာဥစ္စေရာပဲသေချာသွားတာပဲနိဗ္ဗာန်များမဟုတ်တဲ့လို့ရှိရင်ဖြင့်ဥစ္စေရာပဲသွားတာပဲဆိုပြီးဒီကလာတရားဓမ္မတို့ဒါတရားဟောမဟုတ်တဲ့အတွက်နိဗ္ဗာန်ဟောရလို့ရှိရင်ဥစ္စေရာပဲသွားတတ်တယ်ရောက်เสียမကောင်းဘူးလားဟုတ်ပါဘူးအင်းဒါဖြင့်ဘုရားခင်ကိုရမေကြီးကဖြင့်ငါဘုရားဆွဆွဲတာပဲနဲ့ချက်တယ်ချက်ပါငါဖះကိုသူတို့မယူရမဆရတန်နဲ့ငါဖះကိုဆွဆွဲပစ်တင်ပြီးဒီကရသူတို့အပေရောက်ရတဲ့ဥစ္စာနှစ်နည်းသဘောကျလားတဲ့ရဲ့ကိုယ်ဝဲပြီးဒီကရဆောင်ပြီးဒီကရဟောတဲ့တရားကိုတဲ့ရဲ့ယူလိုက်လို့ရှိရင်ငါဖះဆွဆွဲတဲ့ရဲ့ဟောကြတာကိုအချက်လွန်လို့ဆွဲယူသွားပြန်လေနာဖះဆွဆွဲတယ်မှန်ပါတယ်သဘောကျလားမှန်ပါဘယ်နှမျိုးပါလဲနှမျိုးပါဒါဖြင့်ခင်ဗျားတို့နာကြည့်ကြည့်နဲ့ထောင်ကြပြီတော့တဲ့တရားဟောတယ်ဆိုပြန်လို့ရှိရင်လည်းသူ့ကြောင့်ဒုက္ခဖြစ်မှလည်းဆိုရသေးတယ်နာခြင်းကြောင့်ဒုက္ခဖြစ်မှလည်းဆိုရသေးတယ်မှန်ပါဒီပါဠိတော်တွေကိုလည်း
လူတိုင်းကလည်းမတွေ့တော့ကိုထင်ရကိုပြောပြီးသူများရဲ့စာအုပ်လမ်းဆုံးဖျားဟောတဲ့စာအုပ်ကိုမကြည့်နိုင်ဒီလိုဆိုလို့ရှိရင်ပြခပြတို့ဗဇက်ကပြောတိုင်းပြောတိုင်းဟာဒိဋ္ဌိပါနေမှန်ပါမပါဘူးလားပါပါသိကြောက်เสียကောင်းတယ်ဆိုတဲ့အဓိပ္ပာယ်ကိုရှင်းပါဗလားရှင်းပါဒါဖြင့်ငဃာဓမ္မတို့တရားစစ်စစ်ကိုခင်ဗျားတို့မှတ်ရှင်းကြလို့ရှိရင်ဖြင့်ပဋ္ဌာန်းနည်းပဋိစ္စသမုပ္ပါဒ်နည်းသစ္စာနည်းဤသုံးချက်မှာတပါးဟာဒီသုံးချက်ကဘယ်တော့မှမတိမ်ဘူးမှန်ပါပါပဋ္ဌာန်းနည်းရဲ့ပဋိစ္စသမုပ္ပါနည်းရဲ့သစ္စာရဲ့ဒီသုံးချက်မှာတပါးဖြင့်ကျန်တာတွေဟာမသိမ့်တာမဆဲတာနဲ့တခါတည်းဒိဋ္ဌိဝင်တာပဲမှန်ပါပါတပါးကြာအဲဟောတဲ့ပုဂ္ဂိုလ်မှာသစ္စာ၄ပါးကိုပိုင်ပိုင်နိုင်နေအကြောင်းပြောဆက်တယ်ပဋိစ္စသမုပ္ပါကိုဆက်လက်ဆက်တတ်ရမယ်ဖြတ်လဲဖြတ်တယ်ရအမဆက်တဲ့ကံမှာလေခေါင်းကနှီးမျိုးမျိုးနဲ့လွတ်တခါတည်းနှီးမျိုးမျိုးကြကိုလည်းဆက်တဲ့ရမယ်အမတို့ပါကြလားဧကရဏိနာနာတဏိဧဝံဓမ္မရာနီးတွေနဲ့ရှင်းပြီးဒီကလာလေဒါမလုတ်တပြန်လို့ရှင်းတဲ့ပရိစ္ဆေသမုပ္ပါဒ်မှာသူဝင်ရှုပ်လာမယ်အမဒိဋ္ဌိတွေဝင်လာလိမ့်မယ်ဆိုတာသဘောကျသစ္စာလည်းခင်ဗျားတို့ရိုးရလေးဖွဲ့တဲ့တဲ့လောဘသမှုရိယသစ္စာအယုံနာငါဒုက္ခသစ္စာဒလောင်နဲ့မရသေးပါဘူးပရိစ္ဆေသမုပ္ပါဒ်တန်းလုံးကိုသူအကြောင်းသူကျိုးနဲ့ဆက်ပြီးသစ္စာ၄ပါး၄ပါးပုံခွဲရမှဒါမှသစ္စာနိုင်တယ်အာမန်ဒီလိုမှဒိဋ္ဌိလွတ်တော်သဘောကျလားပဋ္ဌာန်းနည်းကိုလည်းဒုနည်းကိုပဋ္ဌာန်း24ပစ္စည်းမှာအကြောင်းကျိုးတွေဟာတခါလဲသတ္တရာဥစ္စေဒလွတ်အောင်ဆက်တက်သတ္တမသာလင်လေဒဂရမတို့သတ္တရာဥစ္စေဒသက်กายလွတ်တော်လေနမယလွတ်ပါမလွတ်ပါဒါဖြင့်ဒကာရမတို့မမားနိုင်မတိန်နိုင်မဆောင်းနိုင်တာသစ္စာရယ်ပဋ္ဌာန်းရယ်ဒကာရမတို့ပရိစ္ဆေသမုပ္ပါဒ်ဒါကြောင့်ရှင်ဗုဒ္ဓောသကသူတိစာတွေကိုဖွင့်ချက်ပြီးရေးရမယ်ဆိုလို့ရှိရင်ရှင်ဗုဒ္ဓောသကအခုတခါရေးတာရှင်ဗုဒ္ဓောသလို့ခေါ်ပြီနော်အဲ့ဒီပုဂ္ဂိုလ်ကသူ့ကိုအများတို့အခုသစ္စာကိုကြည့်တဲ့ပုဂ္ဂိုလ်တွေသူရဲတဲ့စာကိုကြည့်တဲ့ပုဂ္ဂိုလ်တွေသစ္စာနဲ့ပရိစ္ဆေသမုပ္ပါဒ်ပဋ္ဌာန်းဓာရီကိုသူရေးရအောင်ပဲဆိုလို့ရှိရင်သမုဒ္ဒရာရေးတဲ့မှာယုံငငယ်စမ်းထောက်တယ်ထောက်ပြီးဒီကရာရေးပါတယ်လို့ပြောတယ်မှန်ပါသဘောကျလားသမုဒ္ဒရာရေးတဲ့ယုံချီရမယ်ထောက်လို့ရှိရင်တော့ဒကာဓမ္မတို့အဆုံးတွေ့တယ်မှာတွေ့တယ်စာရေးတာလို့ဆိုတဲ့အိဗယ်မျိုးပဲရတယ်။အမှန်ပါ။အိဗယ်ပါရသေးတယ်။အမှန်ပါ။သဘောကျ။အဲ့ဒါသူကိုယ်တိုင်ဒီတိုင်းဖွင့်ပါရခင်လေဒီစာကဒီလိုဆိုတယ်လို့ခင်ဗျားတို့တိုက်ရိုက်သွားမယူလိုက်နဲ့။အမှန်ပါ။ယူလိုက်ရင်မိုးကျုပ်ဖြစ်တယ်နားလည်းအောင်မိပါ။အမှန်ပါ။သဘောကျ။အမှန်ပါ။ဒါင်းဒါဖြင့်ဒကာဓမ္မတို့အင်းတိုက်ရိုက်ဟောတာကိုလည်းဆွဲဆောင်ပြီးဒီကလာယူခဲ့တော့လေဖះဆွဆွဲတယ်။အမှန်ပါ။ဆွဆောင်မိဒီကရယူရမယ်ယူထားတဲ့တရားကိုတိုက်ရိုက်ဟောပါတယ်လို့ဘုရားကဒီလိုပြောလိုက်ပြန်ရင်လဲဆွဆွဲတာပဲကွာငါဆွဆွဲတယ်ဒီကြီးရှိတယ်သဘောကျဒါပြန်ဘုန်းကြီးရဲ့ချဲလိုက်တော့တရားနာမှားတယ်ခင်ဗျားတို့အဲဒိဋ္ဌိဖြစ်နိုင်တယ်တရားပုဂ္ဂိုလ်အဟောမှားလို့လဲသူလည်းဒိဋ္ဌိဖြစ်နိုင်တယ်ပြတ်နိုင်မလားပြတ်နိုင်ပါအဲ့ဒါရှင်းမလားရှင်းပါဒါဖြင့်ဒကာဓမ္မတို့ဒါကတည့်ရဲ့ခေါ်တာဒါကဆောင်ခေါ်တာဆိုတာကိုဖြင့်ခမည်းတော်ညာထဲမှာဝေဘာဏတဲ့ချိန်ဝင်လေးယနေ့ပေးတာပဲဘာနာသားကြီးဘာရီနာသားဖြစ်နိုင်ပါမလားလို့ပြောလိုက်တဲ့အခါကျတော့ဘာကဖြင့်နာသားဖြစ်တာမှန်ပဲမှန်ပါတပည့်ကြဘယ်လိုယူပါဘာအာဘိနသံဖြစ်နေပါဘူးဘာယုံဏ္ဍီရင်ချုပ်ပါလေဆိုတဲ့ကိုကကိုပဲယုံဏ္ဍမျိုးပေါ်တယ်လို့သာခင်ဗျားတို့ယူရလိမ့်မယ်မှန်ပါဘာယုံဏ္ဍကနာယုံဏ္ဍတော့ဖြစ်နေတယ်ယူလိုက်လို့ရှင်သတ္တရာဒိဋ္ဌိပဲသွားမယ်မှန်ပါအဲ့ဒါဆောင်ဟောတဲ့ဥစ္စာကိုဘာကိုကနတ်သားဖြစ်သွားတာကွခင်ဗျားတို့ဒေါသကြီးမောဟကြီးနဲ့ပြောမယ်ဆိုဒီတိုင်းပြောမှာမှန်ပါဘယ်ဘုရားဟောတာတော့ဘာကိုကနတ်သားဖြစ်သွားတာဆိုတော့ခက်သေးဘူးလားခက်ပါဗာဒိဋ္ဌိဖြစ်သွားမှန်ပါအဲ့ဒါဆောင်းဟောတဲ့အိဗယ်ကိုတိုက်ရိုက်ယူလိုက်တဲ့တဲ့ကိုကသွားပြီးဖះဆွဆွဲတာပဲမှန်ပါတပည့်ကြလားမှန်ပါကဲဒါဖြင့်တိုက်ရိုက်ဟောတာကိုလည်းဆောင်းပြီးကြလားယူလိုက်ပြန်လို့ရှိရင်လည်းတိုက်ရိုက်ကဒီလိုသာဒီမှာဖြစ်တာဒီမှာရင်အိဋ္ဌာရောက်ကဲဖိုးဘက်ကိုမပါပါဘူးဆိုတော့ဥပါသေးတယ်လို့ယူလိုက်ရင်လည်းတခါလဲ
ဆောင်ပြီးယူသွားတဲ့တရားဓမ္မတွေဒိဋ္ဌိပဲမပြေးလားအဲ့ဒါဘုရားဆွဆွဲတာပဲกว่าရင်းမိကြရင်းပါအဲ့ဒီတော့ဒါကရင်းတဲ့ဆရာလည်းဖြစ်ပြန်ခင်ဗျားတို့ကပြင်ပေးရမယ်အချိန်လေးရအောင်လဲနားလည်နိုင်ငံကလည်းရှိလို့ပြောလာလို့သာကိုဝရမောင်နိုင်တို့ကိုမြင့်တို့ချိန်မကြရတာဘူးမှန်ပါနှမလို့ရှိရင်သူများပါးကလမ်းဆုံးပြီးဒိဋ္ဌိဖြစ်တာမှန်ပါဖြစ်ပဲဖြစ်ပါသူများပါးကလမ်းဆုံးပြီးပါတော့ဒိဋ္ဌိဖြစ်ပါဒီစာအုပ်လမ်းဆုံးပြီးတကားဒိဋ္ဌိဖြစ်ပါအဲ့ဒီဒိဋ္ဌိဖြစ်ခဲ့တော့သတ္တရတို့တက္ကရာတို့ဒိဋ္ဌိဖြစ်ခဲ့တော့နိဗ္ဗာန်ဟောတဲ့အခါမှာလဲဥစ္စေရဖြစ်ခဲ့တော့ဒကာရမတို့နိဗ္ဗာန်ဆိုတာဘာမှမရှိဘူးလို့ယူလိုက်ပြန်လဲဥစ္စေရပဲသွားမှန်ပါမဂ္ဂပစ္စည်းကြောင့်ဖြစ်တဲ့နိဗ္ဗာန်ဒီကမဂ္ဂပစ္စည်းကဆောင်ဖို့တဲ့အကြောင်းကြောင့်နိဗ္ဗာန်ရှိပြီးဒီကံလားဘုရားကနေပါတယ်လို့ဟောတာဟုတ်ပင်လဲနိဗ္ဗာန်ဆိုတာဘာမှမရှိဘူးလို့ယူလိုက်ပြန်လို့ရှင်လဲဥစ္စေရတိပဲသွားတာမှန်ပါတဘောကြနိဗ္ဗာန်ဆိုတာရာဂရောဓမောဟချုပ်ခံများမတ်တယ်ပဲယူလိုက်ရင်လည်းဒိဋ္ဌိဖြစ်တာပဲအာမန်တဘောကြအဲ့ဒါကြောင့်တရားဓမ္မတို့ယနေ့ပြောဆိုနေတဲ့စကားတွေဟာဩအတော်ရေးကြည့်ပါလားဆိုတာနာကြီးကြီးနဲ့ထောင်ကြည့်တယ်မှာရေးကြည့်တာပေါ်လားအာမန်ပေါ်လားဟုတ်လားဆောင်ဟောတာကိုတည့်ရဲ့မယူပါနဲ့တည့်ရဲ့ဟောတာကိုဆောင်ပြီးချက်တွင်ပြီးမယူလိုက်ပါနဲ့အာမန်တဘောကြလားတည့်ရဲ့ဟောတာကိုဆောင်ပြီးမှတော့ဆောင်ပြီးကိုယ့်လက်တော်မတွေနဲ့ဆွဲယူမသွားနဲ့မှန်ပါတဘောကြလားဆောင်ဟောထားတာကိုတည့်ရဲ့ကိုမယူပါဘူးမယူနဲ့ယူလိုက်ရင်ဘုရားဆွဆွဲတာပဲမှန်ပါဒါကြောင့်သာသနာပြတ်တာဟေးလို့ဘုရားကသေချာဟောပါတယ်မှန်ပါရှင်းမလားရှင်းပါပါဓမ္မတို့ဒီဥစ္စာဘုန်းကြီးတို့ပြောဆိုရတဲ့ပုဂ္ဂိုလ်နဲ့မလွဲလားမှန်ပါနားတော်ရတဲ့ပုဂ္ဂိုလ်နဲ့အတော်ချိန်ဆရမယ်မှန်ပါကဲသမညဟောတဲ့ပုဂ္ဂိုလ်နဲ့တွေ့ကြမယ်ဆိုခင်ဗျားတို့သူတို့ပါဇာမှာလမ်းဆုံးနေမယ်ဆိုကြရင်သွားပါပြီမှန်ပါဘယ်တော့ကြောက်เสียကောင်းမှန်ပါဝိတုထုတ်ပြလို့ရှိရင်ဘုရားခင်ကိုရမေကြီးကနာသည်အဲဝိရိယဖြစ်ခဲ့တယ်ဝိရိယဖြစ်မှမောဒရာဖြစ်တယ်မောဒရာဖြစ်မှဝိရိယပြီးတော့မှသေနကဗဏ္ဍိတတို့ဖြစ်တယ်ဆိုပြီးဖေယကဆောင်းဟောတာဟုတ်ပြီဘလူပီဘလူဖြစ်တယ်ဇာကြီးဆယ်ဘောပေါ့ဗျာဘလူပီဘလူဖြစ်သွားတယ်ဘလူပီဘာဖြစ်လာလဲနာဒီငါနာဒီပင်လည်းဖြစ်လာတာပဲဖေယကဟောတာအဲ့ဒီမှာတခါတဲ့ခေါင်းကအဲပါတိတို့ကဩဖေယခင်ကုရမေကြီးဒီကားလဲဆိုလို့ရှိရင်ဖြင့်ခန္ဓာသာပြောင်းသွားတယ်ရုပ်နာဝိညာဉ်မပြောင်းလို့နာဝိညာဉ်လေးဆက်သွားတယ်ယူလိုက်တာဟုတ်ကဲ့ဆောင်းဟောတယ်တရား तू အတည့်ရင်ခြိုက်နာဝိညာဉ်မသေးဘူးရုပ်သာသေးတယ်ဆိုယူခြိုက်တော့သတ္တရတိတိပဲပါတိသွားတာပဲအဲ့ဒီဘုရားကမောဟပုရိသမင်မက်ဖို့ရရတော့မှာမဟုတ်ဘူးဟောခြိုက်ကဲဘယ်တော့ကြောက်ဖြစ်တော့လုံတော့ကလားလုံတော့ပါအဲဆောင်းဟောတာကဒီကဒီဝိညာဉ်မသေးဘူးဝိညာဉ်လေးကမောဒရာလည်းသူပဲအဲဝိရိယလည်းသူပဲသေနကဗဏ္ဍိတလည်းသူပဲဝိသန္ဓရာလည်းသူပဲဒီလိုယူပြလိုက်တော့ဘယ်နဲ့နေတော့ကိုဝါကြီးမောဒရာအဲ့ဒါဘယ်နဲ့ကြောင့်လို့ဆိုတော့ဆောင်းဟောတဲ့ပါဠိဘုရားဟောတော်မူတာဆောင်းပြီးတကလားသိရမယ်အဓိပ္ပာယ်မို့လားမှန်ပါသူကတက်ရဲ့ယူလိုက်တဲ့တွေ့မသေးဘူးယူပြလိုက်မှန်ပါကျန်တဲ့ယုံနံသေးတယ်ဝိညာဉ်မသေးဘူးယူချိုက်မှန်ပါတဘောကြ။ကြာ။အမှန်တကယ်ကြောက်ကြမကောင်းဘူးလား။ကောင်းပါဘူး။ဒါကြောင့်ခင်ဗျားတို့တရားနာတယ်ဆိုမဲ့လေကို့ချိန်ဝင်လေးပေးရတဲ့ဆရာနဲ့လည်းပေါင်းသိမ့်ဖို့တော်တော်ရည်ကြီး။ရည်ကြီးပါဘူး။ရည်မကြီးဘူးလား။ရည်ပါဘူး။ချိန်ဝင်လေးပေးရတဲ့ဆရာနဲ့ချိန်ပြီးကြတာဩဒီလိုယူတတ်တဲ့အချင်းနေရှိပါမှလည်းကိုယ်ကဒိဋ္ဌိလွတ်သွားမယ်။မှန်ပါဘူး။နမောယံ။ဒိဋ္ဌိမလွတ်ပါဘူး။မလွတ်ဘူးဆိုတဲ့အိဗေကောမောင်နိုင်တို့ရှင်းမှာ။ရှင်းပါဘူး။ဒါတည်းဒီပါဠိတော်ကြီးဘုန်းကြီးဒီနှစ်မှာဒီနှစ်ဒီရဲ့ဒီချိန်ကျမှဘာဖြစ်လို့ထုတ်လာပါလိမ့်မလဲလို့မေးတဲ့အခါကျတော့အလုတ်မှာကန့်လန့်ဖြစ်မှာဆိုလို့မှန်ပါဘူးတပည့်ကြသောဝတ္တဝိခွေကိဉ္စီသင်္ခါရနိစ္စတောပတ္တတောပတ္တံတောအနုလောမခန္တီယာလဘိတ္တိတိနေရန္ဒနာနဝိသတိကွာတဲ့ဒီအခုပြောခဲ့တဲ့ဆောင်းဟောတာကိုတည့်ရဲ့ယူပြီးတဲ့ဒိဋ္ဌိတည့်ရဲ့ဟောတာကိုဆောင်းပြီးယူလို့သတ္တရဒိဋ္ဌိတွေပြဲသွားခဲ့လို့ရှိရင်ဖြင့်တဲ့သစ္စာ၄ပါးသိတတ်တဲ့သဘောတော့ဖြင့်သစ္စာ၄ပါးကို
မြင်မရှိနိုင်တဲ့ဝိပဿနာဉာဏ်တော့မဖြစ်တော့ပါဘူးလို့ပြောလိုက်တယ်မှန်ပါဒါလည်းအငုတ်တို့ပါဠိတော်ပဲဝိပဿနာဉာဏ်ကိုမဖြစ်တော့ဘူးလေဘယ်ဝိပဿနာဉာဏ်ဖြစ်နိုင်တော့မလဲမောင်လေးကဝန်းနဲ့ဒိဋ္ဌိတွေလည်းခံနေတာမှန်ပါဒိဋ္ဌိရှိရတဲ့ဥပဒနာရှိလို့ရှိရင်ရပါမရဘူးဒိဋ္ဌိရှင်မဒိဋ္ဌိရှင်အောင်ကြရတယ်ဒကာဓမ္မတို့သောတာဘိက္ခွေဘိက္ခွေနေအရိယာနာအတ္တတဝီအရိယာဓမ္မသာအာကောဝိရိယဓမ္မောအာကောဝိတောအရိယာဓမ္မေအဝိနိတောအဲအရိယာဓမ္မတို့ကိုခမည်းတော်ဆုံးမတွင်သင်ခြင်းမရှိတနည်းအားဖြင့်လည်းအရိယာရိသာဝကရိတရားကိုဆုံးမတွင်သင်ခြင်းမရှိခဲ့တော့ဒိဋ္ဌိကဖြစ်နေတာပဲကွာသဘောကျဒါပြန်မှန်အရေးကြီးနေတာပေါ့မှန်ပါဘူးအမှန်အရေးကြီးနေတယ်ဆိုတာတကယ်ဓမ္မတွေဒီပင်တရားတဲ့ယနေ့ပြောတာရေးကြည့်တယ်လို့အားလုံးကမှတ်ရအောင်မှန်ပါအဲ့ဒီခေါင်းကတခုသောတရားကိုနှိစ္စထင်ပြီးဒီကလာနေခဲ့မယ်ပြတ်တယ်လို့ထင်ပြီးဒီကလာဥစ္စေတည်းယူခဲ့မယ်ဆိုလို့ရှိရင်ကွာတဲ့ငါချက်ဟောမကွာတဲ့သစ္စာတည်းမသိတာမဟုတ်ပါဘူးသမ္မတနိမဆိုတဲ့မဲ့ဘယ်တော့မှမပေါ်ဘူးကွာမှန်ပါဒီမဲ့မှမပေါ်လို့ရှိရင်သောတာပန်ဖြစ်နိုင်မယ်လို့လည်းမင်းတို့ဘယ်တော့မှမယုံနဲ့မှန်ပါဘယ်တော့ဟောလိုက်ဟောဘလမဲ့ကြောက်ရှာကောင်းဘုရားဓမ္မတို့ပြလေးလေးနဲ့နဲ့မတန်းကြပါဆိုတာကိုဖြင့်ပြောရတယ်ဘုရားဒါဟောတဲ့ဟောတဲ့ဟောတဲ့မတန်းဖို့ဓာကြီးပေါ်လာတာဘုရားဘလောက်ကြောက်ရှာကောင်းတယ်ဆိုတာဓမ္မတွေသိကြပါဗလားအဲဒါကြောင့်တရားနာမှားလို့လည်းပါဖြစ်နိုင်တယ်ဒိဋ္ဌိဖြစ်ခြင်းကြောင့်လည်းဘုရားဆွဆိုးတယ်တပည့်ကြလားအဲတရားဟောမှလို့လေဘာဖြစ်နိုင်လဲဒိဋ္ဌိဖြစ်ကြဘောရင်ဒိဋ္ဌိဖြစ်သွားတာပဲတပည့်ကြလားအဲ့ဒါလည်းဘုရားဆွဆွဲတာပဲဆိုတော့ဒကာရမတို့ဘုရားဆွဆွဲတဲ့အပြစ်ဟာအလွန်ကြီးတယ်ဆိုတဲ့အဓိပ္ပာယ်ကိုသိကြပြီလားသိပါဘူးဘယ်လိုဆွဆွဲရမလဲဆိုတော့ဆောင်းပြီးဟောထားတဲ့ဉာဏ်တည့်ရည်ရင်လည်းငါဘုရားဆွဆွဲတာပဲကွာမှန်ပါတည့်ရည်ဟောထားတဲ့ဥစ္စာကိုဆောင်းဆွဲယူသွားပြန်ရင်လည်းဘုရားဆွဆွဲတာပဲကွာတဲ့အဲ့ဒါမင်းတို့ကလည်းဆိုလို့ရှိရင်ကြားကြညံတဲ့ချိန်မှာငါဘုရားဆွဆွဲတဲ့အမိရှိတယ်သဘောပါကြဩဒါဖြင့်တရားဓမ္မတို့အလုစကားမလုပ်ခင်သူ့ဖြုတ်ဖို့ကလည်းဟိုကအတော်ရေးကြီးပါကြီးပါမကြည့်ဘူးလားကြီးပါသူရှိရနဲ့ဆိုရင်ဘာပဲလုပ်လို့တရားဓမ္မတွေအကျိုးပြည့်ရမြင်သေးရလားမမြင်တော့ခန့်တခုသောသင်္ခါရနှိစ္စထင်ပြီးဒီကလာတခုသောသင်္ခါရဆိုရယ်ရုပ်ဖြစ်ဖြစ်နာမ်ဖြစ်ဖြစ်ပေါ်ဝေဒနာဖြစ်ဖြစ်ပေါ်ဗျာနှိစ္စထင်ပြီးကရစေနာလေးတခုဖြစ်ဖြစ်ပေါ်ဗျာနှိစ္စထင်ပြီးနေကြမယ်ဆိုလို့ရှိရင်သစ္စာသိတဲ့ဝိပဿနာဉာဏ်တော့ဖြင့်မလိုက်တော့ပါဘူးကွာအဲ့ဒီဝိပဿနာဉာဏ်မှမရလို့ရှိရင်ဖြင့်သမတဏိတာဓမ္မဆိုတဲ့မတရားဘယ်တော့မှမပေါ်ပါဘူးမတရားမှမပေါ်လို့ရှိရင်ဘယ်တော့သောတာပန်ဖြစ်လိမ့်မယ်ဆိုရယ်ဘယ်တော့မှမမျှော်လင့်မှန်းနဲ့ကွာတဲ့ဒီဒိဋ္ဌိတွေရှိနေမရပါဘူးတဲ့မှန်ပါတပည့်ကြအဲတရားနာမှာလည်းဒိဋ္ဌိပြည့်မဲ့ဘုံမဆိုင်နိုင်ဘူးတရားဟောမှာလည်းဒိဋ္ဌိပြည့်ပြန်ရောမဆိုင်နိုင်ဘူးမဲ့ဘုံမဆိုင်နိုင်မတက်ဖို့တားကြည့်သွားဖြစ်တယ်တမင်ညကုသိုလ်တော့ရပါတယ်မဲ့ညာမရဘူးဆုံးဖြတ်တယ်ဆရာတဏိဘယဆွဆွဲတဲ့အတွက်လဲအလွန်ကြောက်ဆရာကောင်းတယ်မှန်ပါတဘောပါကြဂိုင်းဒါဖြင့်ဒကာဓမ္မတို့မနေ့ကပါဠိတော်ကိုပြန်ပြီးဒီကရဆစ်ဆဲကြစုမနေ့ကပြန်ပါဠိတော်ကဘယ်ရတာပုံနမတုတ်ကလာတယ်ခန္ဓာဝကတန်ယုတ်ပါဠိတော်ပုံနမတုတ်ကပုံနမတုတ်ဆိုတော့ပုံနမဆိုတာလက်ပြင်းနေခေါ်တဲ့တုတ်ပါပဲပုံနတရာပြည့်ခြင်းကိုခေါ်တာပါပဲလက်ပြင်းနေဘုရားဇမုံးလက်ပြင်းနေဘုရားခင်ကိုရမေကြီးကလက်သာသာမှာပဲသူဒီကရဆင်းပြင်းထိုင်ပြီးဒီကရနေတော့တန်ခါ900ကကြွလာသင်္ဃာ900ကကြွလာပြီကလားသင်္ဃာတစ်ပါးကသူတို့ကခေါင်းဆောင်ဆရာတော်ကဟောဒီပုဂ္ဂိုလ်တွေငါတော့ဟောတော့ဟောထားတာပဲတို့တော့ငါကလည်းဘုံပါဝါကခတ်သေးသေးဖြစ်နေတော့ငါဟောတဲ့တရားတွေကိုယုံမယုံမမလားမယုံမဲနေလို့ရှိရင်ဝိသိကိစ္စကရှိဝိသိကိစ္စရှိတော့မက်ဖို့တော့သူတို့ဆိုင်မှာမဟုတ်ဘူးပုဂ္ဂိုလ်ကဂုံသိမ့်နေတာဟုတ်ပြီမှန်ပါဆရာတော့ဆရာပဲဖះရောက်တော့ဂုံမကြည့်ဘူးပေါ့ဗျာဂုံသိမ့်ပြီးကြလာနေတာနဲ့ကိုင်းဘုရားနဲ့ကျုံတဲ့အခါမှာသုပိကာရဘုရားပဲသူတို့ဖြင့်ကြွက်ထားတာဒီယုံနဲ့ကြွက်ပြီးဒီကလာမြေမြေဖုံမှုရှင်းလင်းထားတာအမှန်ပဲဒီနောက်ကယဟန်ဒီခေါင်းငါ499ပါးက
မလေးစားပြေးပြီးဒီကလာဆုံးဖြတ်ချက်ကမကြသေးတာသူသိတာနဲ့ရှင်ဗျာတပည့်တော်ပု္ပ္ပာလေးတစ်ခုလျှောက်ပြချင်းတေးလျှောက်တာပေါ့ကွာလျှောက်တာပေါ့ကွာဆိုပြီးသူကခရဏသွားပြီးဒီကလာကလေးချပြီးလျှောက်တော့မတ်တက်ကလေးဖြစ်နေတာနဲ့ဖရာကဲကွာတဲ့လျှောက်တော့လျှောက်တာပေါ့မင်းနေရာမင်းထိုင်ပြီးလျှောက်ပါဆိုပြီးမင်းနေရာမင်းထိုင်ပြီးလျှောက်ပါဆိုသူနေရာသူထိုင်ပြီးလျှောက်ခိုင်းရှင်ဗျာတဲ့ခန္ဓာငါးပါဥပါဒณะခန္ဓာ၅ပါးသိကျင်ပါတယ်ဖေယျဘောဥပါဒณะခန္ဓာ၅ပါးသိကျင်လို့ရှိရင်ပြင်กว่าဖေယျကဟောလိုက်ခင်ဗျားတို့သိပြီသားယူဘက်ခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာခင်ဗျားတို့ခန္ဓာ၅ပါးကိုဆိုတာပဲမှန်ပါဒါသူအစမဲ့လိုက်ဥပါဒณะခန္ဓာ၅ပါးသိကျင်တယ်လို့မဲ့လိုက်တော့ဖေယျရခင်ကိုရမေကြီးကဒါပါပဲกว่าတဲ့ယူဘက်ခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာဒါပါပဲกว่าတဲ့ဥပါဒณะခန္ဓာဆိုအခုဒီကဓမ္မတွေခန္ဓာဘာခန္ဓာပါလိမ့်ဥပါဒณะခန္ဓာသဘောကျလားဥပါဒံနဲ့စပ်နေတဲ့ခန္ဓာရှင်းမလားရှင်းပါတဏှာဥပါဒံနဲ့စပ်နေတဲ့ခန္ဓာပါဘာလို့လို့ဆိုတော့ကိုယ်ခန္ဓာလေးများကိုယ်ခင်ကြပါရဲ့လားဆွဲလန်းကြပါရဲ့လားမေးတော့ကိုယ်ခန္ဓာများဘယ်တော့များမေ့နေတယ်လို့ရှိကြရဲ့ရှင်းပါအော်တော်တော်ဆွဲလန်းနေနော်မှန်ပါပါတော်တော်ဆွဲလန်းနေတဲ့ဒီကန္တကြီးကိုဖြင့်ပြည့်ရမယ်ဆိုလို့ပြည့်နိုင်ကြရလားပြည့်နိုင်ပါဘူးမပြည့်နိုင်ဘူးဆိုတော့ဇေဝရီကူကြအမျိုးမျိုးဘုံဘုံဒါကြီးနဲ့မခွဲကျင်တဲ့သဘောစိတ်ထဲမှာပါမှန်ပါဒါကြောင့်မမလာတဲ့အခါကျတော့ဆေးမရှိကြဘူးလားဝါမရှိကြဘူးလားဆရာကောင်းများဘာမတတ်နိုင်ကြတော့ဘူးလားဆိုတာလူမမကမေးတာသူခန္ဓာကိုသူဆွဲနေမှန်ပါဒါရင်သူခန္ဓာသည်ဆွဲလန်းရခန္ဓာဖြစ်သောကြောင့်ဒီကန္နာဥပါဒณะခန္ဓာကဘုရားကဟောလိုက်သဘောကျကိုယ်ခန္ဓာကိုမဆွဲလန်းကြဘူးလဲဆွဲလန်းကြတယ်ကိုယ်ခန္ဓာဒါပြန်ကိုယ်ခန္ဓာလို့ဆွဲလန်းရင်ဥပါဒံပေါ့ကွာမှန်ပါဒါပြန်ဥပါဒံခန္ဓာပေါင်းလိုက်တော့ဥပါဒณะခန္ဓာသဘောကျဒီကဆွဲလန်းတာကဥပါဒံမဟုတ်လားဒါခန္ဓာ၅ပါးမဟုတ်လားပေါင်းလိုက်စမ်းဥပါဒံဥပါဒံနဲ့ခန္ဓာဆိုတော့ဒီလိုမှတ်ပါကွာလို့ဘုရားကပြောလိုက်ကိုင်းဒီကဓမ္မတွေရှင်းကြရှင်းပါခင်ဗျားတို့ခန္ဓာဘာခန္ဓာပါလဲဥပါဒံဟုတ်တယ်လေဒီဥပါဒံကကိုယ်ကိုယ်ကိုခင်ဆွဲလန်းမှုကရှိနေတယ်ကိုယ်ကရှိမရှိရှိပါဒါရင်ဒီကိုယ်ခန္ဓာဘာခန္ဓာခေါ်ကြဥပါဒံဥပါဒံနဲ့ခန္ဓာရှင်းကြရှင်းပါကောင်းပြီခန္ဓာ၅ပါးကိုဗာတရားလို့ဆိုကြပါဥပါဒံအဲဘုရားကဥပါဒံနဲ့ခန္ဓာဒါပါပဲကွာဒီခန္ဓာ၅ပါးဆိုတာပါပဲဆိုတော့ရန်ကနောက်ကရန်နေလေကြားစေချင်အကုန်တရားတွေဟာဥပါဒံနဲ့ခန္ဓာဆိုတော့ဥပါဒံနဲ့ခန္ဓာနဲ့ဟာအဲဘယ်လိုပါလိမ့်မလဲဥပါဒံကတခြားခန္ဓာကတခြားလားလို့မေးပြန်အမှန်မဟုတ်ဘူးကွာလေခန္ဓာမရှိဘဲနဲ့လေဥပါဒံမပေါ်ဘူးတဲ့ဥပါဒံမရှိဘဲနဲ့လေခန္ဓာမပေါ်ဘူးကွာသဘောကျခန္ဓာမရှိဘဲနဲ့လေဥပါဒံမရှိဘဲနဲ့လေခန္ဓာမပေါ်နိုင်ဘူးကွာဥပါဒံကလှုပ်ထားတဲ့ခန္ဓာတွေသဘောကျလားဒါဖြင့်ဥပါဒံနဲ့ခန္ဓာနဲ့ဟာမကင်းရမကင်းကြောင်းလို့မဲမှတ်ထားလိုက်ပါသဘောကျနှုတ်ခန္ဓာတွေရကြတာကတော့ဘယ်လိုပါလိမ့်ခင်ဗျာချက်မယ်သုံးခွင့်ရှိပြီနော်ခန္ဓာတွေရကြတာကတော့ဘယ်လိုလုံးဆိုတော့အိုးသူကရုပ်ချောချောဖြစ်ရပါလိမ့်သူကချမ်းချမ်းသာသာကြီးဖြစ်ရပါလို့ဤသူကတော့လည်းနောက်ဘဝအဲသိညာပညာတွေကြီးရပါလို့ဤဆိုတော့သူတို့ခန္ဓာတွေကြီးဆူတောင်းနေကြတာပါလေနောက်ဘဝပညာကြီးရပါလိမ့်ဆိုတော့ပညာခန္ဓာတောင်းသင်္ခါရခန္ဓာတောင်းယူနောက်ဘဝဖြစ်ရပါလိမ့်ဆိုတော့ဝေဒနာခန္ဓာတောင်းယူနောက်ဘဝချောချောလောလောဖြစ်ရပါလိမ့်ဆိုတော့ယူဘခန္ဓာတောင်းယူအဲ့တော့ခန္ဓာကနောက်ဘဝကြာလို့ရှိရင်ဖြင့်ဒီစေတနာမျိုးနဲ့ဒီစေနာမျိုးမပြောက်ပြရပါလို့ဤဒီဘုရားကောင်းတဲ့စေနာတဲ့ရောက်ရဘောမစေနာသုံးနံပြတ်တဲ့နဲ့အဖြစ်ကျုံးရပါလို့ဆိုဒီစေနာဆူတောင်းပြန်တယ်ကွာသဘောကျနောက်ဘုရားလည်းဒီစိတ်မျိုးပဲမှမပြောက်ပြရစီနဲ့ဒီစိတ်ကောင်းတဲ့ပဲနေပြရစီဆိုတာကမရှိဘူးပဲဒီစိတ်ဘယ်တော့မှမပြတ်ပြရစီနဲ့ဆိုတော့အဲ့ဒီလိုကြောင့်ခန္ဓာကလည်း၅ပါးပြားလာတာကွာပြားကျင်လို့ပြားရတာပုံပြီးသူလိုရှိသူတောင်းသဘောကျဒါကြောင့်တချို့မှာပညာထက်တယ်တချို့မှာချမ်းသာတယ်ဒီလိုမလားဘူးလားဝိနည်းကံတောင်းလာတယ်လို့ပဲချမ်းသာတချို့ပညာထက်တဲ့ပုဂ္ဂိုလ်ကသူနောက်ဘဝဆူတောင်းတွေကအဲသူဒီကားလည်းဆက်လို့ရှိရင်ဖြင့်ဒီပညာကိုတဘဝတည်းတဘဝထဲရပါလို့
မလောက်လားအဲသူကပညာဆိုရယ်သင်္ခါရခန္ဓာဆူတောင်းလာဒါကြောင့်ခန္ဓာ၅ပါးဖြစ်လာတယ်ကွာသူဆူတောင်းလိုက်သူဖြစ်တယ်သဘောကျဒါဖြင့်ခန္ဓာထူးပုံကြီးပြောရမှာအောင်ဗျာဆိုတော့ခန္ဓာထူးပုံကတော့ကွာတဲ့ဒီလိုပါတဲ့အတိတ်နဲ့ဒီခန္ဓာ၅ပါးရှိခဲ့တာပဲပစ္စုပန်မှာရောဒီခန္ဓာ၅ပါးရှိရောအနာကလည်းဥပါဒါမပြုတ်သေးရင်ဒီခန္ဓာ၅ပါးဒီခန္ဓာ၅ပါးရှိဦးမှာပဲကွာဒါကြောင့်ခန္ဓာတော့အတိဏနာရပိစ္ဆုပန္နံဆိုတဲ့တဲ့ငါဖះဟောတာပါတဲ့ခန္ဓာအတိတ်ခန္ဓာပိစ္ဆုပန္နခန္ဓာအနာခန္ဓာလို့ရှိတာကြီးပဲတဲ့။သဘောကျလား။ဒါပြန်ပြာတဲ့။ဒီခန္ဓာတွေထူးပုံနဲ့တပည့်တော်သိပါပြီ။ဒီခန္ဓာတွေအစုတောင်းလို့ဖြစ်လာတယ်ဆိုတယ်လည်းသိပါပြီ။ဒီခန္ဓာကြောင့်သက်ကာယဒိဋ္ဌိဖြစ်တယ်ဆိုတာပြောစမှာဘူး။ချက်မနေတယ်။ဒီခန္ဓာကြောင့်သက်ကာယဒိဋ္ဌိသတ္တရဒိဋ္ဌိဖြစ်တယ်ဆိုတာတပည့်တော်အပိတ်ရှိစမ်းပါဘူး။သူဟူထိုးကြော်တွေဟောပြီးတာနော်။အာမေန်။ခရီးကထောက်ခံချက်ကိုလိုချင်တယ်သူက။တပည့်ကြလား။ပရိထောက်ခံချက်ကို။တရားထောက်ခံချက်။ခရီးထောက်ခံချက်လိုချင်တော့နားနေတဲ့နောက်ကသူ့နောက်က999ဘာကအဲ459ဘာကမရှိဘူးလား။ရှိပါဘူး။အဲအဲ့ဒီရမောင်းက900ကိုအဲ့ဒါတွေကိုသူကခရီးထောက်ခံချက်ရပြီးကျွတ်တောင်းဝင်စီ။အာမေန်။သူ့ဘော်တော့ဖြင့်ဂုံသိန်းတို့မလေးစားပေါ့လေ။ဘောင်းနေတပည့်ကြ။ရှိပါဘူး။အဲ့ဒီလိုပြနေတာနဲ့ရှင်မယားတို့သက်္ကာယဒိဋ္ဌိဖြစ်တာပြောစမ်းပါဦးသက်္ကာယဒိဋ္ဌိဆိုတာကသောဘိက္ခုအရိယာဏအရသဝိအရိယာရမသာအာကောဝိတော့အရိယာရမေအဝိနိတော့ပြီးတော့သုတဝါသာဟောမဖြစ်ခဲ့လေရှင်တော့သက်္ကာယဒိဋ္ဌိဖြစ်တာပဲယုံငါထင်လို့ရှင်တော့သက်္ကာယဒိဋ္ဌိကွာဝေဒနာငါထင်သက်္ကာယဒိဋ္ဌိပညာငါထင်သက်္ကာယဒိဋ္ဌိအဲသင်္ခါရငါထင်သက်္ကာယဒိဋ္ဌိကိုယ်စိတ်ငါတင်သက်္ကာရီဘောကသက်္ကာရီရှိနော်အမှန်ကောင်းပြီဒါသက်္ကာရီတော့ဖြစ်တာတော့သိပါရဲ့ဗျာတဲ့သက်္ကာရီမဖြစ်တဲ့นี่ပြောစမ်းပါဦးမေးတယ်သက်္ကာမတည်းဒီမဖြစ်တဲ့นี่ဆိုတော့ကွာတဲ့ဒီဥစ္စာအိဋ္ဌာတရားအိဋ္ဌာဖြစ်တဲ့တရားဒုက္ခတရားဒုက္ခဖြစ်တဲ့တရားကိုဖြင်းတဲ့နေတမ်းမမနေတော့မနေနတ်မေတော့အတားဖြင့်ငါ့ကုံငါငေါ့ဆံမဟုတ်ဘူးလို့ယူလိုက်လို့ရှင်းဒါတက္ကရာရှိလွတ်သွားတာပါပဲ။သဘောကျလား။ဒါလေးဖြစ်ပြမြင်လိုက်ရင်တက္ကရာရှိလွတ်သွား။အဲငါ့ကငါငါ့ဥစ္စာမဟုတ်ဘူးဆိုရင်တက္ကရာရှိလွတ်သွားတာပဲ။ဒါကြောင့်ကွာတဲ့ငါဖျားသေးချာဟောပါမယ်။တက္ကရာရှိလွတ်တာကျေနပ်ပြီမဟုတ်လား။ကျေနပ်ပါဘူး။ဒါဖြင့်ခင်ဗျားတို့ဒီကံငါ့ကငါငါ့ဥစ္စာမဟုတ်ဘူးဆိုတဲ့အတိုင်းအဖြစ်ပြတည်မြင်ပြီးဒီကလာအနိစ္စဒုက္ခအနတ္တဆိုတဲ့ငါ့ကငါငါ့ဥစ္စာမဟုတ်ကြောင်းကိုကောင်းကောင်းသိသွားလို့ရှင်တက္ကရာတိမပြုတ်လားပြုတ်ပါအဲတက္ကရာတိပြုတ်ပါလေကွာငါ့ကုငါ့အပြင်ပါတော့တက္ကရာတိငါ့ကုငါ့မဟုတ်ဘူးဒါရီအနိစ္စဒုက္ခအနတ္တတွေပဲအစ်စ်ဖဲလို့ညာနဲ့ရှုနေရင်ပါဆိုကြတက္ကရာတိပြုတ်ပါကောင်းပြီဗျာတက္ကရာတိဆိုလဲကျေနပ်ပါပြီဆိုတော့နောက်ကရန်နေရတယ်နိုင်ကျေနပ်ခရကထောက်ခံရပေးတာဘူးလောဟောပြီးတာဒီတရားတွေအမှန်ပါဒီလိုနဲ့ပဲဒါရင်ရှင်ဗျာတဲ့ဒီဆရာနောက်ကငါငါဥစ္စာလို့မရလို့ရှိရင်သက်္ကာရတိပြုတ်တယ်ဆိုတဲ့ဥစ္စာကိုအကျယ်တွင်လေးပြောစမ်းပါဦးဆိုတော့ဘုရားကရူပအနတ္တဝေဒနာအနတ္တသင်ညာအနတ္တသင်္ခါရအနတ္တဝိညာဏအနတ္တဒီလိုဟောလိုက်မှန်ပါဘူးဒီလိုဟောတော့နောက်ကယန္တဘာဘူဖောက်ခန္ဓာ၅ပါးစလုံးအနတ္တဟောထားပြီနောက်ကယန္တဘာဘူဖောက်လာနာရဲမတန်နဲ့ဘယ်မှာအာကုရရှိတော့အကုန်နှတ်တာတဲ့ကဲဘယ်နဲ့ဖြစ်လဲအကုစရာမရှိဘူးတဲ့ဟုတ်ပါဘူးကွာဘယ်နဲ့ဟောလိုက်လို့လဲအကုစရာမရှိဘူးဘာဘယ်လိုဟောလိုက်လဲနှတ်တာအကုန်အနတ္တဆိုတော့ဘယ်နည်းနဲ့မှာတဲ့ငါမဟုတ်တာကြီးပဲအနတ္တဆိုတာငါမဟုတ်တာကြီးပဲမှန်ပါဒီလိုဖြင့်အကုန်ငါမဟုတ်ခဲ့လို့ရှိရင်ဘယ်ဟာများငါလို့ရပါမလို့ပေါ်လာမှန်ပါဘာလို့ကြောက်เสียကောင်းတယ်ဒီကရမလားနာယမတ္တဘူဖောက်လာတာမှန်ပါရှင်းမလားရှင်းပါခန္ဓာငါးပါးသောအနတ္တဖြစ်ခဲ့လို့ရှင်ဘယ်ဟာငါလို့ရပါလဲကဲမောင်နေဘာလို့ကြောက်เสียကောင်းမလားခန္ဓာငါးပါးအခုဘာမှဆိုမရလို့ရှင်ဖြင့်တဲ့ဘယ်ဟာငါလို့ပြီးဒီကရဘယ်လိုဘဝကူးတဲ့အခါမှာဘယ်လိုများဖြစ်ရမှာတော့ဒီလိုလာပြိုက်တယ်မှန်ပါအဲ့ဒီတည်းမှာဘုရားရှင်ကိုမြင်ဒီကူတော့တော်တော်ခက်တယ်ကိုတော်ပဲ။နာဖရားကအနတ္တဟောလိုက်တယ်ဆိုတာသူ့မှာအနတ္တကြိုင်းခံပြီးဒီကရဘယ်ဟာအာကိုရပါမလဲဆိုပြီးဒီကရရှားနေပြီ။ဆိုပြီးဖရားကဒီကိုတော်
ဝန်းနေနဲ့မှာ तू သဗ္ဗဉာဏ်နဲ့ကြည့်တော့အကုန်သိအမှန် तू အနတ္တကိုအနတ္တပြုတ်သွားလို့ရှင်အတ္တဘယ်ဟာယူရပါမတော့ဒဂရမရဒီလိုဖြစ်လာတယ်နော်အာလောကနာတဖြစ်နေလို့ရှင်ဘယ်ဟာငါရှိတော့မလို့ဘယ်ဟာငါလောက်ပါမလို့ကဲဒဂရမရမခက်ဘူးလားခက်ပါဘူးလူသေးတော့ငိုရတော့ပေါ့ဗျာဟုတ်လားအာလောကင်းဒိန်လုံးမြင့်သေးကုန်ငါဘယ်နဲ့လောက်ပါမလို့ဖြစ်လာအာလောကဒိန်လုံးကဒုက္ခရောက်ကုန်ပြီငါဘယ်နဲ့လောက်ပါမလို့ဆိုတော့သူတက်ကြရစီကသူပေါ်လာမှန်ပါဘူးတို့ပါကြကဲငါဘယ်နဲ့လဲငါဘယ်နဲ့လုံနေရမတော့ဆိုတာအားလုံးသိကုန်လို့ချင်းငါဘယ်နဲ့လုံနေရမတော့ဆိုတော့မောင်နိုင်တိစ္ဆာတက္ကရာရှိပေါ်တာမသိကြဘူးအားလုံးအကွက်ရမရှိတော့ဝိတ္တဝင်ခြေရလက်ရောက်ကောင်းတော့ပြုတ်ပါပေါ့ကိုယ့်မျက်လုံးလေးလည်းပြုတ်ပါပေါ့ကျုပ်ဘယ်နဲ့လုံနေရမလဲငါဘယ်နဲ့လုံနေရပါမလဲလို့ငိုချင်းချရတယ်မောင်နိုင်တို့ကြားဘူးလေမှန်ပါဘူးအဲ့ဒါဘာပေါ်လာတာအနတ္တလေးကိုကတပြုံလုံးအနတ္တဖြစ်သွားလို့ငါဘယ်နဲ့လုံအောင်မပေါ်လာမနေရတဲ့ရှင်းအောင်ပြောပါလေမနေ့ရက်ရှင်းအောင်ပြောပါလေတပြုံလုံးကအနတ္တတွေဖြစ်ပြီးသုတ်္တန်ကြီးပို့လိုက်ရတယ်။လောကီဥပမာပို့လိုက်နော်။သုတ်္တန်ကြီးအကုန်ပို့လိုက်တော့ဘောပါတယ်အနတ္တတွေမှအနတ္တသဘောတွေပြောသွားကြတယ်။မှန်ပါဘူး။ငါဘယ်နဲ့လို့အောင်မတော့လို့နောက်ကလူရရှိမရှိ။ရှိပါဘူး။ဂိုင်းတရားဓမ္မဟိုကအနတ္တပြတယ်နဲ့ဒီငါဘယ်နဲ့လို့အောင်မတော့ငါဘာအကူရပါမလို့အကူရှာဘူး။မှန်ပါဘူး။မရှာဘူး။ရှာပါဘူး။အဲနောက်ဘေးကလူတွေလည်းအောင်တဲ့လူစုကိုရတဲ့လူစုကကွာလူတယောက်ကံလူတိလူတို့တယောက်ပါကံနေရှိနမင်းဘာပူဇော်ရှိတုံးဆိုမင်းတို့ဟောတော့တာပဲဟောပြီမဟုတ်ပဲဘူးလားဒါတော့ထွက်เสียကြီးတာကိုလည်းဒီလောက်ထွက်တတ်တာကိုမထွက်ပဲဘူးလားမင်းဘာပူဇော်ရှိတုံးကမင်းမွေးတုံးကရှုတဲလဲငွေတဲလဲများပါလာသလားမင်းနားကြရရလာကုန်ပြီကာမိကံဖန်တယ်လာကြတာအဲ့ဒီကံကိုမင်းပြစ်ပယ်တော့မလားကွာကံအကုန်ခင်ဗျာမင်းကဘယ်သွားမလို့မချက်လိုက်တော့မလာဘူးလားမင်းကဘယ်သွားမလို့နဲ့မင်းနောက်မှာရှိနေတာကဲဟောကြမလားမဟောကြဘူးမင်းကဘယ်သွားမလို့နဲ့မင်းနောက်မှာရှိနေတယ်တဲ့ကိုကမှန်ပါဆရာလေးတမင်ရဘုဒ္ဓတရှိတဲ့လူကဒါဟောမယ်မဟောဘူးလားသဘောပါရဲ့ဒါခင်ဗျားလေဒီနေ့တော့လူသေးပြပြီးငိုပုံမှာအတ္တဆွဲလာတော့သိကြပါလားသိကြပါဘူးကဲခေါဏငါယဟန်လည်းစောပုံနဲ့ဘာထူးသေးဘူးခေါဏငါဘာအနတ္တဖြစ်ခဲ့လို့ရှင်ဖြင့်သူကဘာအာကိုရမှာတော့တဲ့ကဲမောင်းနေသူဘာအာကိုရမှာလဲရားမှာပေါ်လာတာလေအဲ့တော့ဘာမှအာကိုရမရှိလို့ရှင်သူကံမဲအာကိုရမယ်တဲ့ဟုတ်ဒီရားကခင်ဗျားတို့ဟောတော့ကောကံမဲကံမဲဒါလည်းမရှိဘူးသူမိလည်းမရှိဘူးအကုန်ခင်ဗျားဖြည့်ပြည့်လိုက်ကျိုးဖြစ်ကုန်ပြီဘာလို့တော့လဲဘာပူဇော်ရှိတုံများဘာမှပူဇော်မယူကာမိကံဖတ်တွေကဘယ်သွားကြမှာလို့မှန်ပါဘုရားဒါပဲဟောอ่ะမှန်ပါတမင်းညတမားဒါပဲဟောเสียရှိတယ်ဒီပြင်ချဲ့မြဟောเสียရှိတယ်လားခိုင်းတရားဓမ္မတို့သဘောပါကြပါဘာအကုခိုင်းကံကမင်းပြစ်ထားမှာလားမေးလိုက်မေးကြဘူးမေးပါကံကမင်းပြစ်မထားပါဘူးกว่าလည်းမင်းတချို့မြင်မလားကွာသားတိုင်းကမဆုံးပြီးမှအိုးစိတ်ဝဲရည်များဖြောင်းလိုက်တယ်တော့ကံกว่าမင်းပေးချာဟောမှာပဲမဟုတ်ဘူးလားနောက်မှာပဲစိတ်ဝဲဖြစ်သေးတယ်ကရတယ်ကံမဲกว่าဆိုတော့မင်းကံကဘယ်မသွားဘူးဆိုတော့မင်းယုံမလားဆိုတဲ့အိဗယ်မျိုးကိုကကံကိုသတ္တရကိုခေါ်ချတယ်မှန်ပါဘူးဟုတ်လားဟောဟုတ်ပါဘူးခေါ်တယ်လေအတွန်းဝင်သွားမဝင်သွားဝင်သွားပါကဲသဘောပါကြဘုနဲ့ငါရံဖြစ်တာမောင်နိုင်ဖြစ်ထိတ်မဖြစ်ထိတ်ဖြစ်ထိတ်ပါကဲကိုကသဘောကြအဲ့ဒီဒီမှာဘုရားသခင်ကိုရမဲဒိနာခေါပနာသမေနအေကောဘေခုအေဝံဝိတေကောဟောတိဘယ်လိုလဲယူပန္နတဝေနာနတ္တသိညာနတ္တသင်္ခါရနတ္တဝိညာဏနတ္ထကာမအတ္တနာအဲသူအကုန်နတ်တာဖြစ်တဲ့အခါကြလို့ရှင်ဖြင့်တဲ့သူဒီသာကံကိုသာရင်သူဒီကားလို့ရှင်ကုစားပါတော့မယ်အထပါတော့မယ်လို့သူဖြစ်တယ်ကံနဲ့ပဲသူတန်တရာလေးသွားတော့မှာပေါ့ဗျာအဲ့ဒီတော့ကိုတဲ့အဲ့ဒီပုဂ္ဂိုလ်ငါပြန်နှိပ်ကွလိမ့်မယ်ငါပြန်နှိပ်ကွရမယ်တဲ့သူဘယ်တော့နှိပ်ကွရမလဲသူ့မှာဘာဖြစ်နေတုန်းဆိုဒီနားမလဲတဲ့ငါဗျာရဲ့တရားကိုခုံကျော်ပြီးတဲ့ကာလတည်းအနတ္တပါဆိုတဲ့နဲ့ तू အတ္တပြိဒံရှာယူတာမှန်ပါဘူ
ါဘုရားတရားခုံကြောပြီးယူတာမြည်ဘူးလားမြည်ပါဘူးသဗ္ဗေဓမ္မနတ္တသူကြောယူတာမှန်ပါဘူးသဘောကျဘာကြောယူသွားလဲအလုံးစုံအနတ္တဆိုတာဓမ္မတွေရှင်းမိတာလင်းမိတာမဟုတ်လားမှန်ပါအဲ့ဒီတည်းကဩဒါရီအာဟုဇာမရှိလို့ရှင်ကမဲအာဟုရတော့မှာပဲဗုဒ္ဓဘာသာမှာရှိတယ်နော်မရှိဘူးလားဓမ္မအဲဒါဖြင့်နင်းနေတော့ဖြင့်စစ်တို့မတတ်နိုင်ဘူးကံမရှိတော့တာဘယ်နေကြဒါမဒါပဲခင်ဗျားတို့ဒီတိုင်းပဲဆွဲလိုက်တော့တာပဲအဲဘာလို့လို့အချို့ကမကြဘူးကံမရပဲနဲ့ဖြစ်နေပါလိမ့်မလို့သို့သော်လည်းကံကောင်းကံဆက်ရတာပေါ့ပါပါအမလေးငါကရှည်တဲ့တိုင်းထပ်ဆက်ပြန်ပြီဒကာရမတို့ဘယ်နဲ့ဖြစ်နေတာတော့ငါလို့ကြောင်းဆိုလာတဲ့အကြနေပြီရင်းမိဗလားမန်နေတော့စာလေးနဲ့လုတ်ခဲ့ပြသေးလားကံဆက်ရအောင်လေตบจักกายนกูกันโตนี่ลูกบาขึ้นเลยนะขึ้นเลยสวดเลยสวดนกูกันชื่อนี่แหละอยู่ล่ะไม่ชื่อวิชื่อนี่โอ้โตรู้สึกบาเลยสวดชื่อนี่ล่ะบ่มาๆだเพียงบาฤทธิ์สวดจักมั้ยกรรมวาฤทธิ์ตัตระฤทธิ์ปอจักปอแม่นสวดจักกรรมวาฤทธิ์ลุจากันแล้วสาเลยทุกข์ก็ไม่ลั่นเลยတော့ไม่ซบาหูทุกข์ตรีอยู่တော့ဖြောက်ပါตบจักกันเสร็จฉินลุတော့กันก็โตนี่ลูกအရင်ကံတူနေတယ်ပြောက်တော့မပြောက်ဘူးတူရာပဲရှိတယ်သူကပြီးတော့ဘာလို့ပြန်လဲဆက်တယ်ဆက်တယ်လို့ဆိုသဖြင့်အဲ့ဒါဘုန်းကြီးတို့ဓမ္မတွေမှာဒီတိုင်းပဲဆောင်ဟောတဲ့ဥစ္စာကိုခင်ဗျားတို့ကတည့်ရည်ပြည့်နောက်ကအမြဲလိုက်ပြီးဒီကလည်းတူရင်ဆက်ပြီးဖဲ့တော့ကိုဝိုက်တတ်တယ်ဟတ္တတရာတိတူကြောင်ရတူတယ်ဆိုတော့ပျောက်သွားတာလားဒီအတူလေးရှိနေတယ်တို့ရှင်ဘာလို့ကြောက်လဲဆက်ရမှာဆိုတော့ဒကာရမတို့ငါလွတ်ကြပဲစာလေးသာတော့တပည့်ကြဒီလိုတော့မလုပ်ဘူးလားအဲဘယ်ရင်ဇာရဟောလိုက်တယ်မင်းမကောင်းဘူးကံလေးပဲလေဆဲဦးမှာလေခြေသက်လက်သေးတွေဖြတ်กว่าမြုပ်กว่าဆွန်လေးကွန်လေးကြည့်ကံဆက်သူကလည်းဒါပဲဟောတယ်သူကလည်းကံဆက်ပဲဟောတယ်ကံပြောက်သွားလို့ဆက်တာလားဒကာရမတို့ကံတိုးနေလို့ဆက်တာလားမတိုးဘူးဗျာ။ကြွပါပြီဗျာ။ဘယ်တော့မှမပြောက်ဘူးအရင်ရှိကြီးတော့နောက်မှတိုးသွားတာ။ရင်းနေလားအရင်ကနေနေတော့အရင်ရှိကြီးနောက်မှပါဖြစ်သွားတယ်။ဟုတ်ပါရဲ့သူဒိဋ္ဌိမရဘူးလား။အရင်ရှိကြီးနောက်မှတိုးသွားတဲ့ဒကာရမတွေကဘာလို့မစိတ်ကူးလဲ။မကြိုးမှနေတယ်မှန်။ကံကြိုးမှနေရင်တော့ကိုယ်ကခက်ပြီ။မခက်ဘူးလား။အဲ့တော့ဒါဒိဋ္ဌိရှိမရှိခင်ဗျားတို့ယနေ့ပူရှင်းပေးတာတပည့်ကြပါရိသီတုံကမ္မဝါဒီလည်းယူတယ်သက္ကရာဒိဋ္ဌိလည်းပါတယ်တပည့်ကြပါကံသာလင်အမိကံသာလင်ဆိုတော့ဧဝသရာပါနကံသာလင်အမိကံသာလင်ဆိုလကောင်းကံတူရင်ဆက်တပည့်ကြပါကဲဒါဖြင့်တရားဓမ္မတို့ဒါသက္ကရာဒိဋ္ဌိဖုနှံကရမ်းယူတာယူသက်မယူသက်ယူသက်ပါဘုရားကယူပါနတဝေဒနာနတသင်္ညာနတသင်္ခါရနတဝိညာဏနတလို့ခေါ်လိုက်တယ်ကြားလိုက်ပြီနဲ့ပြင်သူစီတွေပေါက်ပါမှန်ပါအကုန်နတ္တရှင်ဘာအကွာလဲဘာအကွာလဲအဲ့ဒီဒီမှာဘုရားတခင်ကမြတ်သူစီတွေဝင်ကြည့်တော့သိဩအဝိဓာဝိဇ္ဇာရတော့တဏှာဒီပရိယေနအဲပြဉ္စံမရှိတဲ့ပုဂ္ဂိုလ်မျိုးအဝိဇ္ဇာကလည်းများပြန်ခြင်းကြောင့်တဏှာကြီးမှုပြုပြီးတကလာနေသောကြောင့်သူဒီကားလဲဆိုရင်ဘဝပြန်မှာသိဆိုရင်တော့ကံအားကိုးပြန်တာပဲ။တပတ်ကြ။ဘဝပြန်မှာဆိုရင်တော့ဘာအားကိုးလဲ။ကဲဖယ်ရိစီတွေဝင်သွားတယ်။သူပဲအားကိုးစရာရှိတော့တယ်တဲ့ငါဘာကတော့မကိုးရတော့ဘူး။ကိုပြုတ်ထားတဲ့ကံလင်းနဲ့ပဲပန္နယခင်းကြီးသွားရုံကြံတော့။မှန်ပါဘူး။ဘယ်နဲ့တော့ဓမ္မတွေဘာရိစီတွေ။သတ္တရာ။အဲ့ဒီကဲဆိုငါဖျက်ဆွဆွဲတာကွာ။တပတ်ကြလား။ငါဖျက်ဆွဆွဲတယ်တဲ့။ကံချုပ်ပါတယ်ကံဖြစ်ပြီးပြတ်တာပဲဆိုတာကငါဘုရားသေချာချာဟောပါရတဲ့နဲ့ယူပတင်ရှင်သာလောကေသရသေဆဲဣတိသာရဏဘိယမနဘိတိဒီသူခင်တွေ့ရတဲ့နာပေးရမယ်ဆိုတော့ဖြစ်ဖြစ်ရှိလို့ခိုင်းတာမှန်ပါအဲ့ဒီလိုဖြစ်ဖြစ်ဖြစ်ပြီးပြတ်ပါတယ်ကွာဒီလိုရှုမှတ်တဲ့နဲ့ဒနာသေးတာမဟုတ်လားမှန်ပါသေသေချာချာငါဟောပါရတဲ့နဲ့သူသောတရာတိတိဖြစ်ပြီးကံမဲအားကိုးရတော့မှာပဲအနိစ္စပြည့်တဲ့ဒုက္ခလားဒုက္ခလားဒုက္ခပါအဲ့ဒီအနိစ္စဒုက္ခပြည့်တဲ့တရားကိုငါ့ကိုငါ့ငါ့ဥစ္စာလို့ဆိုတယ်ရလားဆိုတယ်ပါအဲ့ဒါဟောလိုက်ရစေနာရည်ကြီးတယ်ငါ့ကိုငါ့ငါ့ဥစ္စာဟုတ်သေးရဲ့ဟုတ်ပါငါလောက်တာကဘယ်ပြောင်းမလို့ဆိုတယ်ငါ့ကိုလေးကဟုတ်သေးရဲ့ဟုတ်ပါငါ့စေနာဘယ်သွားမလို့กว่าဆိုပြီးသိမ့်ပိတ်ထားတဲ့သဘောပေါ့မ
မရောက်တဲ့အခါကျတော့ခေါင်းငယ်ခေါင်းဆောင်ရမ်းနေတကွာ900ဟာအခုတခါလေငါကောငါငါဥစ္စာမဟုတ်ဘူးလို့ဒါရီယာဖြစ်ပြက်ပဲငါကောငါငါဥစ္စာဆိုးစရာမရှိဘူးဆိုပြီးဒီကလာရှုကြတာပေါ့ဒါဖြစ်ပြက်မြင်လို့ပေါ့သဘောကျလားဖြစ်ပြက်မြင်တော့ငါကောငါငါဥစ္စာရှိတယ်မရှိပါဘူးငါကောငါငါဥစ္စာမရှိဘူးလို့ဆိုတာဖြစ်ပြီးပြက်နေတာဖြစ်ပြီးပြက်နေတာဘယ်မှာလဲငါကောငါငါဥစ္စာလို့ဆိုစရာတကွပါရလားမပါဘူးအဲ့ဒီကဲဖြစ်ပြက်ရှင်ရင်မတ်တဲ့နဲ့တရားဓမ္မတို့သူညာရင်နဲ့တက်ပြီးဒီကလာအားလုံးကိုပဲသောတာပန်ဖြစ်တယ်။မှန်ပါဘူး။နောက်ဆက်ရှုတရားကဖြစ်တာ။မှန်ပါဘူး။ဒီစေတနာကိုရှုချင်တယ်။မှန်ပါဘူး။တပည့်ကြ။ဒါကြောင့်စေတနာကိုလည်းဘုရားသခင်ကိုရမေကြီးကဒီဘက်ကစေတနာလောကီသောတာပန်စေတနာလောကီမလာဘူးလား။မလာပါဘူး။အေးဒါကြောင့်စေတနာကိုလည်းခမားတို့ဖြစ်ဖြစ်ရှုနိုင်တာပဲတဲ့။နှုတ်မယ်စေတနာကိုခမားတို့ကအဲစေတနာကံဒီကံကိုလည်းအာကုပြတ်မှစိုးလို့မှန်ပါဘူးဒီကံကိုလည်းငါလူသွားရရိပ်ပါသလိုနွားသွားရနောက်ကဘိမ့်လိုက်သလိုဒီလိုထင်ပြီးဒီကံကခင်ဗျားတို့သူကသူ့ကိုသတ္တရယူလိုက်မှစိုးတဲ့အတွက်ယူပသင်္ချေနာလောကေသောရသင်္ချေနာလောကေဣတိတာသာသနာဘိယမနာဘိတိဆိုလို့စေနာကိုတော့စေနာပေါ်သူဥပါဒံဖြစ်မနေဘူးလားဖြစ်နေပါတပည့်ကြစေနာပေါ်ဘာဖြစ်ဥပါဒံစေနာဆွဲလိုက်နေဥပါဒံဖြစ်နေတော့ကိုကရောက်เสียကောင်းမလားကောင်းပါဘူးအဲ့ဒါကြောင့်ဒီစေနာကိုခင်းတွယ်တဲ့တဏှာကိုလည်းဆွံ့ရမယ်ဣတိတာသာသနာဘိယမနာဘိတိဆိုတော့ဒီဥပါဒံပယ်လိုက်กว่าအမဆောရစေနာဖြစ်ဖြစ်ရှုလိုက်အမရိမ့်မိလားဘာဖြစ်ဖြစ်ရှုအောင်စေနာဖြစ်ဖြစ်တော့အဲ့ဒါကြောင့်ခမည်းတော်သာနာမှာခြေလေးမြောက်တယ်လေစေနာပဲလက်ကလေးမြောက်တာပါစေနာစေနာဘာလဲနဲ့မြောက်ရရဲ့မရအဲ့ဒါခမည်းတော်ငါသိခောက်လိုက်ရမလားလို့ဆိုရင်ဆိုတာဗျအမစေနာလေးကခောက်တာကိုခောက်လို့လေစေနာခောက်တာငါခောက်ရရမလားစေနာငါဆဲဆဲနေတာငါပြောရရင်လုံးကုန်တော့မယ်ဆိုတော့ပြောတာကစေနာတိုက်တွန်းတဲ့စေနာပြောတာမှန်ပါလုံးကုန်ရောက်မယ်ဆိုတော့စေနာခင်ဗျားတို့ကငါထင်မနေဘူးလားထင်ပါဘူးငါသွားကျင်လို့ရှိရင်ငါသွားမနေနဲ့ပါဆိုင်လို့တို့စေနာကတော့အသွားခိုင်းလို့သွားတာဟုတ်ဘူးလားစေနာငါသွားမဆွဲဘူးလားဟုတ်ပါဘူးဟေ့ငါလာမှလည်းငါသွားကျင်လို့ရှိသွားမယ်ဆိုတော့သွားတာသွားဖို့တိုက်တွန်းတာပြီးတော့စေနာတိုက်တွန်းတာစေနာငါသွားမဆွဲဘူးလားအဲ့တော့ခဏကရန်ဆွဲတာမင်းတို့ကအထူးမှတ်နေသေးလားမမအိုးတို့ကဒါတွေဆွဲထားတာနောနေတယ်ဆိုပြောမပြောပါဘူးလေတို့ကဲခုတော့စေနာရှုတဲ့မရှုတဲ့ရှုတယ်ပါကဲကံကိုအတ္တလုတ်တဲ့အတွက်ဘုရားကဟောရတယ်မမသဘောကျကံလည်းပါတယ်စေစိတ်ကအနတ္တခင်ဗျားတို့ကဘယ်လိုလုပ်ကြအတ္တအဲငါစေနာဘယ်သွားမလို့ဆိုတော့ဘာဖြစ်အတ္တဟုတ်ဘူးလားငါစေနာဟာအေးဘယ်မှမပြောက်ပါဘူးမသေးချာသုံးတာဗျာမမငါစေနာဘယ်မှမပြောက်ဘူးတဲ့နင်စားခြင်းစားမစားခြင်းငါကတော့ကျွေးတာပဲတဲ့ငါစေနာတော့၎င်းဖြစ်ဘူးမပြောက်ဘူးတဲ့ငါစေဒီလိုပြောကြတယ်ပြောပါပြောတာဒီစေနာကိုသက္ကရာရှိမရှိရှိပါအဲ့ဒါကြောင့်ဘုရားငါရန်ရှိတာဟာမောင်းနေထူးထူးဆန်းဆန်းဘုန်းကြီးကဟောတယ်လို့လုံးနေနဲ့မှန်ပါဘုရားကလှုပ်ချင်တယ်လှုပ်ပါခင်ဗျားတို့မှာပြည့်စုံရှိတယ်မဆိုးရဘူးလားဆိုလိုက်တာကောင်းကောင်းသဘောပါလားဒါဖြင့်ဒကာဓမ္မလည်းဒီစေနာကိုလည်းဘာလို့ကြာဖြစ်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 ရှုလိုက်တဲ့အခါကျတော့ငါ့ကိုငါ့ငေါ့စားဟုတ်သေးရဲ့ဒီအနတ္တတရားပဲလို့ဖြစ်မတော်ဘူးလားအဲ့ဒီလိုခေါ်လိုက်တော့မှခဏကရန်ငါးရာကောင်းဆောင်နေတော့ရန်ငါးရာဒီမလေးတန်တက်ပြီအခုရန်တာဖြစ်ပါပါသဘောကျကံကိုအတ္တယူတာကိုမနှဲဖြုတ်ယူပါတရားတွေဆက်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 ဟောတော့ကံကိုဒီအနတ္တတွေအာမကုရပါဘူးဆိုတော့ငါဘယ်နဲ့လို့အာကုရှာပါ့မလို့။အိုငါပြုထားတဲ့ကံရှိတာဒါကိုယုံပဲ။ဘလို့ဖောက်သွားတယ်။မဖောက်ဘူးလား။အဲဒီလိုတရားဓမ္မတွေဟာဩသေကံကြီးသူတော်မူပါဘူး။ကြောင်းဆောက်ကြတဲ့စေနာတွေဖယ်သွားမလား။ဖယ်ရတယ်တဲ့စေနာတွေကဖယ်သွားမလို့နဲ့ကျွတ်တဲ့နောက်ကလူသွားရရိပ်ပါတယ်လိုက်နေတာပဲဆိုတော့စေနာသူ့ဟာသူချုပ်ပြောက်ပြီ။အမေစေနာတဲ့ဒီဒီအခုလုတ်တဲ့ယုံနံကအကြောင်းဟုတ်လားဒီဒီယုံနံနဲ့အလားတူနောက်ဘဝယုံနံမပေါ်ဘူးလားပေါ်ပါဘူးပေါ်တော့ဒီကတူတူစက်လိုက်သေးလားမလိုက်တော့ဒီကအနတ်ကတွေမလိုက်မှမလိုက်နိုင်တာကြီးလိုက်နိုင်ကြရဲ့မလိုက်နိုင်တော့ဟိုတဲ့အလားတူပေါ်တယ်ဆိုတာသာယူရသဘောကျအဲ့ဒီလိုမယူခဲနဲ့သူကနောက်ကကိုတစ်ခေါက်ခေါက်လိုက်နေတယ်ဆာယဝအနုပါယီနေလို့ဖခင်ကဆောင်းဟောတဲ့ဥစ္စာလူသွားတာအရေးပါတယ်လို့နောက်ကလိုက်ပါတယ်လို့ဆောင်းဟောထားတာကိုဟိုးဆောင်းဟောထားတယ်လို့မယူတော့ဘူးအဟုတ်ကိုလိုက်တယ်လို့တိုက်ရိုက်ပြလိုက်အဲ့ဒါကြောင့်ဗာရိတိဖြစ်သာသနာ့ဖြစ်
ရှင်းနိုင်ကြပါလားဒါဖြင့်ဒကာရမတော်ဩဒီရှင်နာဒီရင်ချုပ်တာပဲဒီရင်နာဒီရင်ချုပ်ပြီနောက်နိဗ္ဗာန်မရသေးလို့ရှင်အခုလုတ်တာကလည်းရှင်နာနဲ့ကွာနာယုတ်ကိုပြအင်းဒီလူနာယုတ်ကချုပ်မှာပဲအကြောင်းကျဆက်ပြီးနောက်နာယုတ်တော့ပေါ်ပါဘောနိဗ္ဗာန်မရသေးရင်ပါပါဒီသူတို့ကတော့ဒီလိုစားလိုက်ကြလားမလိုက်ပါဘူးအဲ့ဒီလိုယူမှသာလေအတဲ့ကြတယ်ဆိုတာသဘောကျပြင်းပြီနော်ဒါဖြင့်စေနာလေးကိုလည်းကိုယ့်အကုန်လုံးပေါ့ဖြစ်ပြည့်ရှိကြပါဦးမရှိလို့ရှိရင်ခင်ဗျားတို့ကိုယ်ရွံ့နေမှာလဲဆိုရင်ခင်ဗျားတို့စေနာလေးခင်ဗျားတို့နိုင်ရမရောက်ဘူးလို့ခွင့်ညံ့မဟုတ်ဘူးဒီအခုယူထားတဲ့ယူကမတ်ဖို့မရဘူးလို့ခေါ်တယ်နိုင်ရသူတည်းတော့ရောက်တယ်စေနာကောင်းတာနဲ့စေနာနမနကောင်းတာပဲဒါလေးကနရသူတည်တော့ကျိုးပေးမှာပဲဆိုတော့သေချာဟောပါတယ်။ခင်ဗျားတွေယူထားတဲ့တက္ကရာရိကြောင့်လည်းသူကမက်ဖို့သာတားပါတယ်။နရသူတည်မတားပါဘူး။ကိုယ်စေတနာပဲသွားမလို့ဆိုဘယ်မှမသွားဘူး။ခင်ဗျားတွေယူခြင်းနဲ့ယူလိုက်။သို့သောဝိပဿနာနဲ့တော့သွားမလို့။မှန်ပါပါ။နိဗ္ဗာန်တော့ရတော့မှာမဟုတ်ဘူး။မရပါဘူး။နရသူတည်တော့လည်းရောက်မယ်ဆိုတော့ဒါရင်တက္ကရာရိကြီးယနေ့ထူးထူးခြားခြားမှတက္ကရာရိတတရာရိကြီးနိဗ္ဗာန်မဖို့ကိုသာတိုက်နိုင်ရသူတိကိုကဲခမားတို့အဲလုတ်တာကခမားတို့ကကြောင်းလျှောက်တယ်ဖရဲတယ်တယ်စေနာကောင်းကောင်းနဲ့လုတ်ကြတော့ဒီနိုင်ရသူတိရောက်ခြင်းလားလားခမားတို့ရည်ရွယ်ချက်ကနိဗ္ဗာန်ရောက်ခြင်းလားနိဗ္ဗာန်နိဗ္ဗာန်ရောက်ခြင်းလားရှင်ဒီဒိဋ္ဌိလေးဖြုတ်တော်ပါကြအဲသူလည်းဒီနေရာရင်ဖြစ်ဒီနေရာနဲ့ကျသူလည်းနေစားဘင်္ဂဘုံကငါ့ဥစ္စာမဟုတ်ဘူးလို့ရှုလဲရှုရမှန်ပါမယူလို့အရေးတစ်ဖွယ်လိုက်နေတယ်ဆိုရင်သွားပြီနဲ့သူတည်တယ်ဘယ်ခင်ဗျားတို့ပြန်ခဲ့ရမှာနိဗ္ဗာန်တော့မရပါဘူးရှင်းမလားသဘောပါလားကဲရင်ဒီရင်တော့ကြောင်းပါ